Crisis Management for Myanmar Business ဆိုတဲ့အကြောင်းအရာကလေးကိုဟောပြောပို့ချပြီးတော့အသံလွှင့်ပေးနေတာဖြစ်ပါတယ်။ကျမတို့မြန်မာနိုဘယ်ယူနီဗာစီတီကနေပြီးတော့ကျမတို့ Crisis Management for Myanmar Business ဆိုတဲ့အကြောင်းအရာကလေးကိုဟောပြောပို့ချပြီးတော့အသံလွှင့်ပေးနေတာဖြစ်ပါတယ်။ကျမတို့မြန်မာနိုဘယ်ယူနီဗာစီတီနဲ့အတူရန်ကုန်တိုင်းဒေသကြီးကွန်ပျူတာလုပ်ငန်းရှင်အသင်း Crisis Management for Myanmar Business ကျမတို့အားလုံးသိကြတဲ့အတိုင်းပဲဒီကနေ့ကမ္ဘာတစ်ပွားလုံးမှာကိုရိုနာဗိုင်းရပ်စ်ရဲ့အန္တရာယ်ကြောင့်မို့လို့ကိုဗစ် နောက်နေကြံ့ကြာမှုတွေနှေးကွေးမှုတွေနဲ့ရပ်တန့်သွားမှုတွေဆိုတဲ့အန္တရာယ်ကိုလည်းတပြိုင်နက်တည်းမှာရင်ဆိုင်နေရတာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျမတို့အနေနဲ့စီးပွားရေးပညာကိုလေ့လာထားသောသူများအနေနဲ့လုပ်ပေးနိုင်တဲ့အလုပ်ကလေးတစ်ခုအဖြစ်အခုလိုအခြေအနေမျိုးတွေနဲ့ရင်ဆိုင်ကြုံတွေ့ရတဲ့အခါမှာ Management လုပ်ပေးနိုင်မယ်ဆိုတဲ့အသိစိတ်ဓာတ်နဲ့ကျမကလည်းမြန်မာနိုဘယ်ယူနီဗာစီတီကိုခွင့်ပန်ပါတယ်ဒီလိုအစီအစဉ်လေးကိုများလုပ်ပေးနိုင်မလားဆိုပြီးတော့အဲ့တော့မြန်မာနိုဘယ်ယူနီဗာစီတီကလည်းကျမကြီးလောက်တာလောက်ပါဒီလိုမျိုးအခြေအနေမျိုးမှာအခုလိုမျိုးပညာရေးကိုဖြန့်ဖြူးပေးရတာဝန်လဲတာတယ်စီစဉ်လဲပေးပါမယ်ဆိုတဲ့အတွက်ကြောင့်မို့လို့ဟောဒီအစီအစဉ်ကလေးဖြစ်မြောက်လာတာဖြစ
จม่าดีกองเซ็งกะเลโกเตียนปะตัวได้อาคามาอาจารย์อย่าต้องคู่คว่ชาปี้รอเตียนปะไปบ่มั้ยจม่าดีแท้มาย้วยท่าได้ปုံกะเลโกอะยินซုံးปะจิมมาเด้ลูกไดแลตุ้ยยามเลยลูกเทมมาเด้เนาะจม่ารู้หาชาเลนจ์ฟรีปอลาณีเบ่มั้ยจม่ารู้ว่าลูกท้าผิดแต่ด้วยจังลูกท้าเนี่ยอามันเนี่ยดาโกเบลูกากวยมะเลเบลูอั่นตุมะเลไอ้นี่จาเรียงอ่ะเบลูชินตามะเลสู่เด้ spirit เนาะစိတ်ဓာတ်ကိုကျမတို့ဒီကနေ့အားပေးအားမြောက်ပြုဖို့အတွက်เนาะကျမဒီအစီအစဉ်ကလေးကိုလောက်တာဖြစ်ပါတယ်အဲ့တော့ဒီအစီအစဉ်ထဲမှာလောလောဆယ်ဖြစ်နေတဲ့ covid-19 ကျမမနေ့ကဒေတာတွေကိုယူလာတယ်ဆိုရင်ဒါဒီကနေ့မှာဒေတာတွေကအသက်တောင်ပြောင်းလဲနေတာဖြစ်နိုင်ပါတယ်အဲကျမတကယ်အဓိကတင်ဆက်ခြင်းနဲ့ဆွေးနွေးခြင်းနဲ့အကြောင်းအရာကတော့ဒုတိယပိုင်းဖြစ်တယ်အဲ့ဒီ crisis ဖြစ်တဲ့အခါမှာเนาะကျမတို့ရဲ့စီးပွားရေးလုပ်ငန်းတွေမှာဘာ impact တွေဘယ်လိုအကျိုးသက်ရောက်မှုတွေဖြစ်လာနိုင်မလဲဆိုတာကတော့အဓိကဆွေးနွေးခြင်းတာဖြစ်ပါတယ်နောက်တစ်ခါ
အရေးအကြီးဆုံးအနေနဲ့ဆွေးနွေးချင်တာကတော့ဘာလဲဆိုတော့အဲ့ဒီ impact တွေဖြစ်ပေါ်လာတဲ့အခါမှာရင်ဆိုင်နေရတဲ့သူတွေဟာဖယောဖယဲနဲ့ဂေယောင်ကဒန်းနဲ့ရင်ဆောင်နေတာမဟုတ်ဖဲနဲ့စီမံကိန်းတွေကြိုတင်ပြီးတော့စီမံထားပြီးတော့ဥဆောင်တဲ့သူတွေကလည်းတကယ်ကိုပဲတည်တည်ငြိမ်ငြိမ်လူတွေအကုန်လုံးအတွက်အင်အားဖြစ်စေမဲ့ဥဆောင်မှုမျိုးကိုပေးနိုင်ပြီးတော့ဒါနဲ့သက်ဆိုင်နေတဲ့ သူတွေအားလုံးဘလို့ပါဝင်ပြီးတော့ဆောင်ရွက်ကြမလဲဆိုတဲ့ crisis management ကိုအဓိကထားပြီးတော့ကျမကတင်ပြပေးချင်တာဖြစ်ပါတယ်။ကျမတို့ crisis လို့ပြောလိုက်လို့ရှိရင် တော့ပြန်ပွားစေတဲ့ယောဂဗျာတွေရဲ့အကျိုးသက်ရောက်မှုတွေလည်းပါတယ်။စီးပွားရေးမှာဘာနာရေးအကျက်အတွဲတုံတွေ့တာတွေစီးပွားရေးအကျက်အတွဲကြုံတွေ့တာတွေဒါမျိုးတွေလည်းပါတယ်။အချို့သောကောလာဟာလာတွေကြောင့်မို့လို့အမျိုးမျိုးလူတွေစိတ်ပူရတာတွေကြောင့်မို့လို့ဇက်တိုက်ဖြစ်ပေါ်လာတဲ့အကျိုးသက်ရောက်မှုတွေနဲ့ဖျို့ဖျဲဖြစ်ရတာတွေလည်းပါပါတယ်။အဲ့တော့ crisis ဆိုတာဟာဘယ်လိုအခြေအနေမျိုးမဆိုတော့ကျမ
ဒီကိုဗစ်19ရဲ့အခြေအနေကိုကျွန်တော်တို့ရဲ့ crisis လို့ပြောနိုင်ပါတယ်။ဒါကြောင့်မလို့ကျွန်မဒီ covid 19 ရဲ့အခြေအနေကိုလည်းကျွန်မဟာ covid 19 crisis ဆိုတဲ့အနေမျိုးနဲ့ဖော်ပြပေးတာဖြစ်ပါတယ်။ တော်တို့ covid-19စတင်ဖြစ်ပွားတာကတော့ဒီဇင်ဘာလ2019ခုနှစ်ကနေပြီးတော့တရုတ်နိုင်ငံမှာစပြီးတော့ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲဒီကနေပြီးတော့တစတစခရီးသွားလာမှုတွေเนาะနောက်ပြီးရဲ့အခါကျတော့ကုလူဆက်ဆံမှုတွေအဲ့ဒီလိုကနေပြီးတော့တဆင့်တဆင့်ပြန်ပွားလာလိုက်တာအခုအချိန်နေမှာဆိုလို့ရှိရင်မူလစပြီးတော့ဖြစ်ပွားလာတဲ့တရုတ်နိုင်ငံမှာ အတော်ကိုထိန်းချုပ်မှုတွေကောင်းမွန်စွာရနေပြီဖြစ်ပေမဲ့လို့အူရောပနဲ့နောက်တစ်ခါ US အမေရိကเนาะအဲ့ဒီဒေတာတွေမှာပြန့်နှံ့သွားပြီးတော့အဲ့ဒီဒေတာတွေမှာတော်တော်ကလေးကိုအခြေအနေဆိုးဝါးနေတာတွေကိုရင်ဆိုင်နေရပါတယ်။အဲ့တော့ဒါကကျွန်မဖြစ်ပေါ်နေတဲ့အခြေအနေလေးတွေကိုယာယီအားဖြင့်သုံးသပ်ပြတာဖြစ်ပါတယ်။အဲ့တော့ကျွန်မတို့ဒီလိုမျိုးဖြစ်ပေါ်နေတဲ့ အခြေအနေတွေကိုနေ့တိုင်းကိန်းကနန်းတွေလည်းတက်နေတာဆိုတဲ့အခါကျတော့เนาะတန်တရာရှိတဲ့လူနာဒိုးပွားလာတဲ့အခြေအနေတွေတကယ်ကူးဆက်ခံရတဲ့သူတွေနောက်ပြီးတော့ကုသပျောက်သင်းသွားတဲ့သူတွေတေဆုံးသွားတဲ့သူတွေရဲ့သတင်းတွေနောက်တစ်ခါအဲ့ဒီလိုဖြစ်ပေါ်နေတဲ့အခြေအနေတွေဟာဘာကြောင့်ဖြစ်ပေါ်နေတာလဲဆိုတဲ့အခြေအနေတွေကိုအကြောင်းရင်းခံတွေကိုလေ့လာလို့ရသလောက်เนาะအားလုံးပဲဝိုင်းဝန်းပြီးတော့ တော့ဖြန့်ဝေပေးနေတာကိုကျမတို့နေ့တိုင်းပဲလဲတွေ့မြင်ရပါတယ်။ဒီနေရာမှာနိုင်ငံတွေမှာအကုန်လုံးလိုလိုပြန့်နှံ့နေကြတယ်။နော်ဒီကမ္ဘာပေါ်မှာရှိတဲ့နိုင်ငံပေါင်း149နိုင်ငံမှာပြန့်နှံ့နေပါပြီ။သေဆုံးသူတွေလည်းဘယ်လောက်ရှိပါတယ်၊ကူးစက်တဲ့သူတွေလည်းဘယ်လောက်ရှိပါတယ်ဆိုတဲ့ကိန်းကနန်းတွေကိုတင်ပြထားတဲ့အခါမှာဒီနိုင်ငံတစ်နိုင်ငံမှာစတင်ဖြစ်ပေါ်လာပြီဆိုတဲ့ နေရာမှာတချို့နိုင်ငံတွေမှာနိုင်ငံကြီးတနိုင်ငံလုံးမှာဖြစ်နေတာမဟုတ်ပါဘူး concentrate ဖြစ်နေတဲ့ area တခုမှာတော်တော်ကလေးเนาะအကြက်အတဲเนาะပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့အခြေအနေမျိုးတွေဖြစ်နေတာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျွန်မကဗမာနိုင်ငံရဲ့အခြေအနေလေးကိုတော့နည်းနည်းလေးပြောပြခြင်းပါတယ်။ကျွန်မကားလျော်စွာနဲ့ကျွန်မတို့နိုင်ငံဟာအခုထက်ထိမှာเนาะဒီယောဂါကူးစက်ခံရတယ်ဆိုတဲ့သက်သေတန် မရှိသေးဘူးတန်တရာလူနာတွေကိုလည်းပေါ်ထွက်လာတာတွေကိုစောင့်ကြည့်ပြီးစစ်ဆေးနေတဲ့အခါမှာတူတို့ဟာဒီယောဂာနဲ့မဆက်ဆက်နေတဲ့အခြားသောယောဂာအမျိုးမျိုးကိုသာတွေ့ရှိနေရသေးတယ်လို့တွေ့ရပါတယ်။အဲ့တော့တချို့ကလည်းပြောကြတယ်ရှင်ဒါဖြစ်လို့ရှိရင်တို့ဗမာပြည်ဟာเนาะအရန်ကိုကန်ကောင်းနေတာလားအဲ့ဒီလိုကန်ကောင်းနေတယ်ဆိုတော့နောင်လဲဆက်ပြီးကန်ကောင်းအောင်မှာပါတို့ကဖျားနဲ့တရားနဲ့ယတနာတု
ဖြစ်လို့ဖြစ်နေမှလည်းမစစ်ဆေးတာမသိရှိတတ်တာနဲ့ဒူပါတယ်ကွာဖြစ်နေရင်လည်းဖြစ်နေမှာပေါ့
มาบ่ดีล่ะตาဖြစ်အောင်มาบ่ဆိုတာမျိုးတွေလည်းပြောလေပြောထားရှိပါတယ်ဒီမှာအနေနဲ့သတိပေးချင်တာကတော့ကျမတို့ဟာကိုဗစ်အဆုံးနဲ့ဒီဘက်အဆုံးနှစ်ဆုံးစလုံးကိုအရေးအဆုံးပြီးမသွားကြဘဲနဲ့เนาะတတိရှိရှိနဲ့ထားပြီးတော့အခုအချိန်အနေမှာကွန်ထရိုးလုပ်နေနိုင်သေးတဲ့เนาะအထွေထွေထူးလည်းမပြန့်ပွားနေသေးတဲ့အချိန်အနေလို့ဟာမျိုးကိုတော့ဆက်လက်ပြီးတော့စောင့်ထိန်ထားပြီးတော့တော့ဒီယောဂါကြောင့်
Tomorrow, Gabao Wama, Kulu, Chene, Muri, Chipore, Kama. Oh, Kutuya, Bongali, Jama, Susie, Betaraba, Luri Hajama, ye, Athene, Nomiana Pony, Oh, Biro, Dwala, Nijaya, Rari. Not again, Lumia, go, Ama, go, Matoya, Malaya, Bene, Niame, Solution, Pie, Lobio, Ziwe, Hazalu, Sinema, the Bissi, Bissi, Ari, Jalan, Nidari. Lure ne, a chin chin, gulu, sasan, arari, go, dana, and ya, dia, me, so ro. Kyi dwala re, long and we, ya dan, be ro, leze, do we got shin lin, nirari. Or a cho do, sign we. Or, dana, ye, malaba, ne, taza, ya, lady, lo, ye, janoro, bo, beba, me, so be ro. Online, lo, platform, yo, go, young le, be ro, a lo, young le, lo, gang, nijarari. A logo, malaja, ba, ne. Or, janoro, ain't any, we, lo, be ro. General, yeah, ID, in Arigo, but Gang Gangi, a don't chabido, a low low ya on Suram Yuri, a coup young lady, a chain irrego, Jamati Martin, ya tabare. Error any impact cigar, or tomorrow a duet barri pilla nine the lay. The matakama, dre burreshe, Yoshin lead a gama. Nea di da da kuma, meet out about when I net down the cushi needy. Eddie down yiga, meet on Bagwe Dwalo Shinye. Dima Shide Lure a gong long ha, they gong jama so raw. Mutam yo longo, di meet on yet lo shamu lady, do it at kama, mutam yo longo, evacuate. No a gong long, murregani, trokwa be raw, nebo a dread. A jambimala, a seaweed tanyare. Tanyare and Kajaro, Badria the less rare Kajaro. Eh, the Tadania, my lady, look the other name, you do a bure. Nami melo. ตะแกมีหลองก็ไม่ปอกผู้ไม่ปอกไปแม้บาจังแก่ตะเลยลูกတွေကအဲ့ဒီနေရာမှာမီးหลองပေါက်ဖို့ရှိတယ်တဲ့မသွားကြနဲ့မသွားကြနဲ့မသွားကြနဲ့ဆိုပြီးတော့ရှောင်းလိုက်ကြတာဟာအဲ့ဒီဒေတာဟာစီးပွားရေးမီးหลองတော့တကယ်မပေါက်ပါဘူးတဲ့လူတွေလည်းမသေးပါဘူးဒါပေမဲ့အဲ့ဒီမျိုးဟာတေးသွားတယ်တဲ့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့စီးပွားရေးတွေအကုန်လုံးရပ်တန့်သွားတယ်သူတို့နေရာကိုလာလည်းမဲ့ဧည့်တ
ဒီလိုမျိုးအခြေအနေဟာလူလူချင်းဆက်ဆံတဲ့ကိစ္စတွေကနေဖြစ်တယ်ဒါကြောင့်မလို့အသွားလာတွေကိုတတ်နိုင်သမျှလျှော့လိုက်တယ်လျှော့ဖို့လည်းတင်ပါတယ်เนาะနောက်ပြီးရဲ့အခါကျတော့တရားနဲ့တရားမဆက်ဆံမထိတွေ့ရရင်ဟိုအရေးကြီးတယ်ဒါကြောင့်မလို့ precaution အနေနဲ့เนาะကြိုတင်ကာကွယ်တဲ့အနေနဲ့လက်တွေမကြခဏဆေးပါလို့เนาะတရားနဲ့တရားမဆက်ဆံကြပါနဲ့မတတ်နိုင်လို့ရှိရင်လူစုလူဝေးတွေမလုပ်ကြပါနဲ
lara balas ro. Siwa ye de ga adwa lari ya adwa de adwa jang. No siwa ye de ma uba ma lugo rai adwa de alau dui. No ro yo ba adwa de. Adi lo long amyo de. Oh tourism lo hamyo. No le jang adwa lari sura kyi adwa lamu de. Di lo hamyo de ga jama ro ma. Adwa de gali ya adwa de adwa jang mulo. Di lo long amyo ha sabi ro. Tu ro ye economic. No aja adwa go sabi ro yin sa ya ro rabe. No, any lumio, a drink, a like that, a karma, goes in season moody gale, no ne doarari shide, yada noarari shide, any karma, tolo moody, gong to a moody ga, tologally, my pedalestro, yada noarari shide. Or any lumio, surrekada, gabaji ha, ne doari, ne doame, the shoni ari male, yadware a tea, pedoare. Any lupedoare a dredge on mulu, see why ye ya, jo de young moody, shibare. Or Gababo Mara, see why ya, Joe the young nine, ten nere go. Come man be rock. No, Pianyashin, we got come man be rock. A belau loud dog can see why ye jad one nine, best egg up can see why ye blue jad one nine, sati apian. Eddie Lumio. No, don't that moody, low jabare. Willings on a bureau about the Mati Hari Guru, damn the diva, who da to me up your yare, Osagali, who shay be rabbit chibare. Tomorrow, any lumio, see why it ain't now near Dora. No, now be a cajaro,
ซีว่าเยพ่นမျိုးတုတ်တက်မှုတွေနှောင့်နှေးသွားတာနောက်ရှယ်ယာဈေးတွေကျသွားတာအစရှိသည့်အားဖြင့်ရိုက်ခတ်မှုတွေဟာဘာတွေကြောင့်ဖြစ်တာလဲဆိုတဲ့အခါကျတော့ကျမတို့ထုတ်လုပ်မှုတွေနှောင့်နှေးတာတွေကြန့်ကြာတာတွေဖြစ်သွားတယ်ဘာကြောင့်မို့လို့လဲဆိုတဲ့အခါကျတော့သူရဲ့ supply chain ထဲမှာเนาะကုန်ကျန်းဆက်ပြီးတော့မပို့နိုင်တော့လို့เนาะကုန်ကျန်းပို့ရတဲ့နေရာမှာယောဂါတွေဖြစ်နေတာမို့လို့ဥပမာဆိုရင်တရုတ်ပြည် ရောဂါရဲ့အခြေအနေကြောင့်မို့လို့ခဏရက်တက်ပြစ်လိုက်ရတယ်ခရီးသွားလာမှုတွေရပ်ဆိုင်လိုက်ရတယ်ကုန်သွယ်မှုတွေလျှော့ချလိုက်ရတယ်ဒီလိုမျိုးအခြေအနေမျိုးတွေဖြစ်တယ်အထူးသဖြင့်တော့ဘာလဲဆိုတော့ကျမတို့ရဲ့เนาะစီးပွားရေးစနစ်ကြီးဟာကမ္ဘာနဲ့ချီပြီးတော့လုပ်နေတဲ့စီးပွားရေးစနစ်ကြီးအဲ globalization လို့ပြောတယ်။ဟိုရင်တုန်းကလည်း globalization ရဲ့ရိုက်ခတ်မှုကြောင့်မို့လို့ဘယ်ဟာတွေကပိုပြီးတော့စီးဆင်းမှုတွေကချောမွေ့မြန်ဆန်လာတယ်ဆိုတာမျိုးတွေကျမတို့စဉ်းစားခဲ့တယ်။အဲ့ဒီ globalization ရိုက်ခတ်မှုကြောင့်ပဲတနေရာမှာဖြစ်တဲ့အခါကျရင်သူ့တနေရာထဲမှာပဲ effect ဖြစ်တာမဟုတ်ဘဲနဲ့တခြားနေရာတွေကပါ effect တွေကပြန့်နှံ့သွားတယ်ဆိုတဲ့ပြဿနာမျိုးတွေကအခုအချိန်မှာကျတော့ဒီလိုမျိုးလာပြီးတော့ရင်ဆိုင်နေရတာဖြစ်ပါတယ်။ ဥပမာအနေနဲ့အဲ့တော့ဒီစီးပွားရေး impact နဲ့ပတ်သက်ပြီးတော့ COVID-19 ဖြစ်လာတဲ့အခါမှာเนาะဒါသူများလေ့လာထားတာကလေးကိုကျွန်မဒီမှာ share ပေးတာဖြစ်ပါတယ်အကျိုးသက်ရောက်မှုကတဲ့နှစ်ဆင့်ရှိနိုင်ပါတယ်တဲ့ပထမအကျိုးသက်ရောက်မှုကဘာလဲဆိုတော့လက်ငင်းဖြစ်မဲ့အကျိုးသက်ရောက်မှုကာလတိုအတွင်းမှာဖြစ်လာနိုင်တဲ့အကျိုးသက်ရောက်မှုဖြစ်ပါတယ်ဒါကျွန်မတို့ကိုယ်တိုင်လည်းမြန်မာပြည်မှာဒီအကျိုးသက်ရောက်မှုရဲ့ ဟိုရှာလက်ကလေးကိုခန်းစားနေရပြီဖြစ်ပါတယ်เนาะဆန်နေစာစီတွေပြေးဝဲကြတာတို့เนาะဈေးဝါတွေတိုးလောင်ကြတာတို့အစတရားဖြင့်ဘာလို့လဲလောလောဆယ်မှာเนาะကျန်းမာရေးရဲ့ချိန်းချောက်မှုအန္တရာယ်ကရှိနေတယ်ဆိုတော့ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုကျမတို့အသုံးပြုဖို့အသုံးပြုဖို့အသုံးပြုဖို့ဆိုပြီးတော့ပဲဟာလာအရန်ကိုဦးစားပေးနေတဲ့အချိန်မှာအခြားအရာတွေကိုကျန်းမာရေးအရာကူးစက်မှာဆိုးလို့
ဟာဒီလိုမျိုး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 
เออดูเดียวมูลาบิโอชิบาร์เลยเออดูเดียวจะเสงาบาเลสเรียกค่ะจ้าแต่ช็อตรันมาจมารู้อันนี้เนี่ยเอเมอร์เจนซีลูกอันนี้เนี่ยจะยืดด้วยเนี่ยอันนี้จะยืดด้วยก็กลายเป็นเช่นนั้นเอาโน่อันนี้จะยืดอันนี้ลูกมีลูกอันนี้จะต้องยัดแต่นัวร่ารู้ในกุยตัวร่ารู้เช่นนี้เลยฮ่าฮ่าเช่นเช่นวงเงินเนี่ยย้อนกลับไปตัวบิสูเปลี่ยนจะมาลาวิเช่นอ๋ออันนี้ค่ะจ้ารู้เช่นลูกเรียกว่าบาเป็นลาเลสหรอคุณรู้เช่นเดชเช่นนี้ เอ็ดดี้ขาจะรู้เช่นลูเรียกว่าบาเป็นลาเลสหรอคุณรู้เช่นเดชเช่นนี้จู่ๆตัวอย่างหมู่ก็ลูเรียกจังสิ่งเดียวลูเรียกมาลงจงเนี่ยสิ่งเดียวถ้าเรื่องสั่นเล็บปีรอกเนาะจู่ๆตัวอย่างนี้มาเช่นเดียวจะมาลูเรียกสาตังหูปงสันนี่เปียงตัวเลยเว่ยหูปงสันนี่เปียงตัวเลยคุณจะมาสรุปเช่นเนาะบางคนเลย shopping center ก็ตัวบีเรียกขาจะรอซื้อจีเรียกพนักงานเวเมลูไม่ถูกมาไม่เส้นทางไหน อ่ะบาร์เรโก้ยังเส้นทางนี้อะไรซีเวดเดชิดีล่ะการเวเรอันนี้เนี่ยต้องยอมไหมอ๋อแล้วเสียเยอะด้วยชีเดียล่ะโซโลดีโลมิโออุตสาห์เป็นเวียมุลูกอัดเชดด้วยก็ยังตัวเลยไอ้ลูกยังตัวมุฮ่าอาจจะอินโดรจ้าจ้าจีก็เทมาเอฟเฟกต์นี่มาพิบาร์เลยดีโลเวสโซย่าก็ดีโลปาคอลเลสลูซูลูเวเนี่ยลูกเดฮาร์รี่มาลูกยาบุโสมาร์เก็ตติ้งเนี่ยก็ยัดท้าไปอะไร promotion boost บาร์เรลงเมโลบาร์โรดีเอชไอมาลามาลงเนี่ยลงเพื่อผู้ดอนเนจ่าดีกันเนี่ยมาโยกับเปลี่ยนบัวรับเช่นเมสุเรียมีอมเย็นเนี่ยฮันดาราเรโก้ไล่นายาบาร์เลยไล่เล่ไล่นาเดมาร์เลยมาเพื่อเราเลสโรเอริโลเชนเนมิโอมาเนาะจะมารู้ดีดีโยกับมาเปลี่ยนบัวเยโก้อุซาเปบีโรสังเวียราสุเรียข้าจารอดาราเรโก้ยาอีอาเปลี่ยนจะมารู้ว่ายัดทันเนาะเอริโลเบ บิสเนสเสียฮะเนาะตัวเราเนี่ยลงเงินหน่วยฮะคู่โจทย์แต่ยังมูจังมูลูเนาะตัวเราเนี่ยซัพพลายเชนอะซัพพลายกองมาลงไหนดีอะไรสิ่งเงี้ยใช่ไหมอ่ะชอบบิสเนสเสียยังพยายามอยากไปลงเงินอย่างไหมอุปมาเสียบีซีตัวเนี่ยลงเงินหน่วยลูกหามีบอกง่ายซัพพลายเชนเปียตัวเราไม่เชื่อผู้คู่ใช่ไหมนี่ไรนี่ไรหลายแห่งจะยาวนี่อะไรบางคนเลยประมาณนะฮะขายไรบางมันยาวนี่อะไรหามาหกผู้อ๋อไอเราหน้าเขากาเร่บ้านกาเร่เนาะดี
mask day machine or usure. ญาติตอดตัวได้สุดแล้วอาคาမျိုးတွေမှာအထယ်ချုပ်ဆက်ရုံနေဟာဒီချက်တွေချုပ်နေတာကိုခဏရထားပြီးဒါတွေကိုပို့ပြီးတော့ဥစားပေးပြီးတော့ချုပ်နေရမယ်ဆိုတာမျိုးအဲ့တော့ဒီထဲထဲမှာအကုန်လုံးဟာကြံကြံမြန်တွေပေါ့အဲ့တော့အသေးစားတာကတော့လိုအပ်တဲ့အဓိကကြတဲ့ဟာတွေကပို့ပြီးတော့ညံ့ညားချုပ်နေရပြီးတော့အရေးတကြီးမလိုအပ်တဲ့ဟာတွေကသူတို့ရဲ့စီးပွားရေးတွေဟာနောက်နေပြီးအေးဆေးသွားတယ်ဘဝမျိုးရောက်သွား
time le education ma naw ne mu phit la me thau lou mu re khana yat tha ya de no yang wae mu re khana yat tha ya de di lo ha myo re so yin jama ru ye si bwa ye ma ta phie phie ne ba phit la nai le so ro a chou tae yak mu ka le re phit la nai ma de a ri a chou set ko pyan pi lo no nago mu yin a chein ni ko pyan yak pho atwa thu taw ne nya ma le a chein ga dor dor ja au ma phit ba de Jama detailama, Taro Jama, since I'm low, yada lau caligo, tebi, biopia, taraba. There is what CYA long and we are, who the law ma, so I build the lubo. A yedigi, I don't consign lonely yare, do de shime. O the nega, Jamniga, when she joke your name, go name my party. A cool old chain, you mad it. Tuba maga de ma, this here, my bia, I'll look. Sam a bia, over thy sin, they be raw. Then be any yare, one and we. No, young sendama, a young gondama, a semabia, the lazat, lure, a yaji, a tone, a bonnet, where are you go time beat up? But some go bini yare, one and yet, bawaha, don't obe mammy. Dilo, say only my decaption, and the yari mazo ye, not the yobi ma she, say I won't see a mari, or palau be me bama, a lolo yale. A dilo ha muriga, she the loo. လုံးတွေအရန်ကိုများတက်လာတယ်ဆိုတော့လုပ်ငန်းမျိုးတွေရှိတယ်လို့ဘာမှမလုပ်ရအောင်ဒီကနေ့တနေ့လုံးဝယ်သူမလာအောင်ငုတ်တောက်ထိုင်နေရတယ်ဆိုတော့လုပ်ငန်းမျိုးတွေလည်းရှိနိုင်ပါတယ်အဲ့တော့အဲ့လိုမျိုးဖြစ်စေတဲ့အခါမှာကျတော့ဘယ်လိုလုပ်ငန်းမျိုးတွေကိုเนาะဘယ်လိုမျိုး ကျမတို့ရဲ့ logistics နဲ့ supply chain မှာကျမတို့ရဲ့လုပ်ငန်းတွေကိုအနောက်ကနေပြီးတော့ကုန်စည်စီးဆင်းမှုမှန်နေပြီးတော့လုပ်ငန်းရဲ့ operation ကိုမှန်မှန်လုပ်နေနိုင်ဖို့အတွက်ကျမတို့မှာလိုအပ်တဲ့ကုန်ချမ်းတွေเนาะကျမတို့သုံးရမယ့်ကုန်ပစ္စည်းတွေအဝတ်ဆောင်မှုတွေနောက်တစ်ခါရောက်လာမယ့်လူတွေဒါတွေမရောက်လာလို့ရှိရင်ကျမတို့ရဲ့ ပြတောက်သွားမယ်ဆိုရင်ကျမတို့ရဲ့ business operation တွေကလည်းနှောင့်နှေးသွားမယ်ကြန့်ကြာသွားမယ်ရပ်တန့်နေရတယ်စောင့်နေရတယ်ဆိုတာဖြစ်နိုင်ပါတယ်เนาะအဲ့တော့ဒီထဲထဲမှာလည်းတခုတော့ရှိတယ်ရှင့်အခုဝင်လာမယ့်ဟာတွေက local လား import လားဥပမာဆိုကြပါဆိုရင်ကျမတို့ရဲ့ခီးသွားလုပ်ငန်းဟာကျမတို့ကကျမတို့ပဲဖျားဖူးလေပတ်နေတာနဲ့တင်ကိုအသက် ဒါပေမဲ့လည်းဒီနေရာမှာလည်းလူစုလူဝေးတွေတိတ်မလုပ်သင့်ဘူးဆိုတော့ဖျားပွဲတွေပိတ်လိုက်ရတော့เนาะသူသူ့စီမှာရိုက်ခတ်မှုဆိုတာရှိလာနိုင်တယ်အဲ့အဲ့ဒီလိုမဟုတ်ဘဲနဲ့ကိုဥပမာဆိုကြပါဆိုရရင်ကျမတို့ဗမာပြည်မှာရှိတဲ့ဆန်စပါးဆန်ရောင်းတဲ့လူကတော့တေးကြတဲ့ဒီထဲထဲမှာမပါဘူးသူကပုံမှန်ရောင်းနေတာမတေးချတောင်ရောင်းကောင်းနေတာဖြစ်ရင်ဖြစ်အောင်မယ်လူတွေကကြောက်ကြောက်နဲ့ပို
lu ha myo de ko no yang we phao ga ni de lu thauk lou ni de lu so yin no tu ye long ngan ye di ba kho le no lou saung jet dui ha yat dan twa ma ma hou pu win ngwe ga le ja twa ma ma hou pu now tha jamaru ye siwa ye a paw ma la pi yo impact phit nai ne a chang yin de khu ga raw ba le so raw customer ri ye lo at che pyaung le twa da phit ba အခုအချိန်မှာမိသားစုတိုင်းမိသားစုတိုင်းကကိုယ့်ရဲ့ priority ကိုစဉ်းစားရတယ်။ဟေးငါတို့တွေเนาะတကယ်လို့များဝင်ဝင်နေသွားရင်ဒါမှမဟုတ်ဘဲနဲ့အခုလိုအခြေအနေမျိုးနဲ့ရင်ဆိုင်ရရင် first priority ကပါလေကျမ်းမာရေးပဲကျမ်းမာရေးပဲကျမ်းမာရေး။ဘာဖြစ်လို့လဲ first priority ဒီကျမ်းမာရေးဒီ covid 19ကငါတို့စီမှာဖြစ်လာခဲ့ရင်ဆိုတာနဲ့ပတ်သက်ပြီးတော့ဖြစ်လာမဲ့အကျိုးဆက်တွေကအရန်ကိုကြောက်ခမန်းလေးလေးလို့ယူဆတဲ့အတွက်ကြောင့်မလို့ဒါမျိုးတွေနဲ့ပတ်သက်တာတွေကိုအရင်ပါလောက်တာလဲဆိုရဲခါကြတော့စူဆောင်းကြတယ်ဝယ်ယူကြတယ်เนาะတကယ်လို့များဒီလိုအခြေအနေမျိုးနဲ့ကြုံရရင်အကြက်တဲနဲ့ကြုံခဲ့ရလို့ရှိရင်ငါတို့အနေနဲ့เนาะဒီမှာ
ကုန်ကြရမယ်ဈေးတွေလည်းအများကြီးရှိမယ်ကုသရမယ်ဈေးတွေလည်းအများကြီးရှိမယ်ဆိုတဲ့အခါကျတော့တန်းနိုင်ရင်ငွေပေါ်တွေကိုမတုံးပြကြနဲ့စုဆောင်ထားကြ။ရောဒီလိုမျိုးစဉ်းစားတယ်။ဆိုတော့သူတို့ရဲ့ เนาะปูลามาต้งแม่ถ้าจะมารู้ก็บ่ก็ไปราสกามาတော့ลาสติซิตี้ม้าเลยรู้ပြောတာบ่ဝင်ๆก้าวနေတဲ့အချိန်မှာต้งနေတဲ့ဟာတွေကတော့ย่อป้าตัวมั้ยเนาะไอ้นี่โหลเนี่ยမျိုးมาแล้วบ่าฤทธิ์ดิแล้วဆိုတဲ့ခါကြတော့လုပ်ငန်းတွေဟာဒီကတ်စတမာရဲ့နေ့စီပြောင်းသွားတယ်ဆိုတဲ့ကိစ္စကိုစဉ်းစားတဲ့အခါမှာဒီလိုပြည်တွင်းကကတ်စတမာရဲ့ကိစ္စတွေနေမဟုတ်ဖဲနေပြီပကနေဖြစ်နေတဲ့ကတ်စတမာစီเนาะ
Ani la ada usaha, coba le ubi, coba bi biang boleh. So le lumiu leha, ani lo longan miu leha. Tu le biba customer ga, long long biang le dua bi. So le akan miu jalo sini, cuma lo ye longan ni bama labi lo jodai yang mu pihai mari. Orang dia cakap juga cuma kan, ni negeri lor susi beta barai sih. Dan kan general piang piang biro susi beta lah sih barai. Cuma lo, aku lo mahu piang lagi le, siapa ye le bawa mah? No COVID 19 cakap malu, lah biro jodoh yang de, jodoh yang mule mah, jodoh yang mule piang dai, dah ha gua jodoh nak sih piang dalam hau push. Jodoh yang mukjir dek kama, ini jodoh yang mulia. Cuma lo aduh, kau ini ni cintai dulu. Tukar anak usah le, cintai mana? Taro cuma lo management mah, mienan kan utar le, cepat barai. Cintai dek kuha, bawain cintai belu cintai dulu, cintai di tayau. Ini cintai dek mah, kuha kau yang langgu sada lusin, cintai mana? Ini cintai dek ha, kuha nyampe ni. Then we will realize that you have individual solutions for us to provide a service for us to provide a service for us. So our business is not going to be able to do it. We will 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 be able to do it. Alah, tu yoga ni biru, ni day ni day ni zat kong tu ayah ni tu sen, payah diri tu kuat diri, ni day mulai sen. Kulo cai ni so tu ayah diri galah baca umur sura, tu ayah diri le baca usir de. Macam ni ha, kulo cai ni umur sura, hoba gan ni zat ha, nak jama ye ye, sampai caya muzak mulu, mupun debu, sura, di payah diri galah balu malay, no, di, macam le, tu ayah diri galah balu malay. Jom lo, apa yang saya tanya, ini import go, tetapi ni ni macam terlalu lama mula, tu ramai le di sana ni nak cipar eh, dah ha, aku ini ego saya dah pukul dua go sana jalan cipar eh, amian lah no le lu dah ha, ini lo mui cie ni ni sampai dua mai lu lo, jauh ni nak lo mahu bau sih, nampak aku terlalu ni le, je si ha, je si la,温少木啦，咱来演技来先，那别是收了生意，我爸妈说家话说三到三个哩。เนาะจะน้องมองเห็นเขาเองก็ใจในลาบุลุยาเลยช่องในลาบุลุยาเลยที่เราไม่เอาพาลุไลลุยาเลยสับแล้วฟ้องกูเปียงตรงบีรอกูอยากไปสิวเสียงในลุยาลุลุยาเลยถ้าเป็นแม่จะเป็นยังไงจะมาเขาเงี้ยวพี่บีบุไลไหมเนี่ยบีเปียงบุไลบาลุลุลุไม่ยาวเนาะเออจะมาเราลุในลาเซอร์วิสลาเนาะเราจะขาย product ละก็เป็นเราเซอร์วิสเสียส่วนใหญ่อุปมาสุจาวาส่วนใหญ่ดีเป็นยังไงกูเราเป็นนี่เรื่องเซอร์วิสหุ่นสังมือดิ Life line lain dia usaha gua, hobi kan ni biro, tapi yang biro, siapa, macam itu juga. Ani dah kelih siapa ni deh. Jauh ni beli lain dia dua jam mulu kelih ah, ema biao biao bapa so yang melalui dua senarai. Tapi macam ema saya, jauh ema saya makan, cakar ni mana boleh video clip ni dia lain deh. Baru baru di ni laut ayam me, di ni laut kelih mah, laut deh laut yang deh deh. So orang usaha muka ni di lobe, cakar bela fang gua biao dong biro, usaha muka laut ni melalui laut ni mula sura usaha ni ah. No, dah cuma lo lengan sebiji lo lo yang lama yang ulas sura, aku yang ye bawa mah, lah biro jodoh yang ni bare. No, cuma lo yang market kau local lah, export lah. Cuma lo ga, korang ga kerja self sufficient economy go, toro sampai ke ya le.
Alo le so siwa ye peiso mu le yo ba ri yo nya ri yo so ko shi de usa le ko sa pi yo ko shi de ha le ko ko lou ni pi lo no ai di lo myo ni ke bu de atwe chong shi de pinya shin tiao ka ro ba byo le so jao sia ma lo bu do wa a ra myo atwe chong ka chong bu ni ja a ro ko pha ta ko le shin aw no sat ni dat de so pi lo le byo ja da le de shi de da ba me ai di the de ma le akwe a ye de twe nai ma de no ta cho export lou de kaisa ri no ta cha yin nong ka ro ko si ko ma la de တော့လုပ်ငန်းတွေရှိတယ်ကိုယ့်စီကနေမပေါ့နိုင်သေးတဲ့လုပ်ငန်းတွေရှိတယ်အခုလိုမျိုးတခြားသောဈေးကွက်တွေမှာတခြားသော ကျမတို့အတွက်အခုလိုမျိုးဖြစ်နေသည့်အချိန်တွေတွင်မှာကိုကိုအခွင့်အရေးတွေ့အောင်ရှာတတ်ဖို့လိုပါတယ်ချဲလန့်တွေနော် threat တွေကိုတတ်နိုင်သမျှကာကွယ်ဖို့လိုပါတယ်ဒီလိုပဲကျမတို့ရဲ့နော်စီးပွားရေးလုပ်ငန်းတွေဟာလုပ်ငန်းကြီးလားလုပ်ငန်းသေးလားဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျမတို့ဘယ်လောက်ကြာကြာယက်တည်နိုင်မလဲဆိုတဲ့ကိစ္စအရေးကြီးတယ်လို့ပြောကြတဲ့လူတွေရှိပါတယ်ကျမအမြင်ကိုပြောပြရရင်လ
ไอ้เนี่ยเปี่ยวตั้วနိုင်တာရှိတယ်အဲ့ဒီလိုလုပ်ငန်းကြီးနေတဲ့အတွက်ကြောင့်မို့လို့ပဲမနိုင်မနေနဲ့ပြတ်သွားနိုင်တာရှိတယ်သူ့နောက်ကဘာလို့တလဲတောင်းခံထားနိုင်မယ်အရင်အနည်းလို့ပါတယ်အဲ့တော့လုပ်ငန်းအသေးမို့လို့မြန်မြန်ပြတ်မှာလားလုပ်ငန်းအကြီးမို့လို့မြန်မြန်ပြတ်မှာလားလုပ်ငန်းအကြီးတွေပဲကြံခဲ့မှာလားလုပ်ငန်းအသေးတွေပဲကြံခဲ့မှာလားမဟုတ်ဘူးသူတို့ဘန်နာရေးအရာအင်အားတောင့်
business ကဘလို့အမျိုးအစားမျိုးလဲစတဲ့အချက်တွေကလည်းကျွန်တော်တို့အခုပြောတဲ့အခြေအနေတွေမှာကိုဟာအခွင့်အရေးနဲ့တွေ့မဲ့စီးပွားရေးလုပ်ငန်းလားအခက်အခဲနဲ့တွေ့မဲ့စီးပွားရေးလုပ်ငန်းလားဆိုတဲ့ဥစ္စာဟာကွာခြားသွားနိုင်ပါတယ်ရှင်အဲ့တော့ جماعه ပထမပိုင်းနဲ့ဒုတိယပိုင်းမှာเนาะ covid 19ဖြစ်ပွားတဲ့အခြေအနေနဲ့ဖြစ်ပွားတဲ့အခါမှာဖြစ်ပေါ်လာနိုင်သောစီးပွားရေးရိုက်ခတ်မှုတွေရဲ့အကြောင်းကိုအကြမ်းမြင်အားဖြင့်ဆွေးနွေးပြီးတဲ့အခါမှာ جماعه အဲ့ဒီလိုမျိုးစီးပွားရေးရိုက်ခတ်မှုတွေကိုဘယ်လိုမျိုးကာကွယ်မလဲเนาะ covid 19မဖြစ်အောင်ဘယ်လိုကာကွယ်မလဲဆိုတဲ့ကိစ္စကိုတော့ جماعه ဒီမှာအများကြီးပြောပြမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ جماعه အကြမ်းမာရေးပညာရှင်လည်းမဟုတ်ဘူး။နော်ကျမရေးနဲ့ပတ်သက်တဲ့သတိပေးရမယ့်အရာတွေပြင်ဆင်ရမယ့်အရာတွေကိုအချိန်နဲ့အမျှလူတိုင်းကရောနော်တက်ဆိုင်ရာတာဝန်ရှိတဲ့ဒေသဌာနအသီးသီးကရောမျှဝေပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကြောင့်မို့လို့ကျမတို့ဒီကျမရေးပိုင်းနဲ့ပတ်သက်တဲ့ management ကိုတော့ကျမဒီမှာမပြောပြနိုင်ပါဘူးကျမကျွမ်းကျင်တဲ့ဟာလည်းမဟုတ်တဲ့အတွက်ကြောင့်ပါကျမကတော့စီးပွားရေးအရာပြင်ဆင်ထားရမယ့်အကြောင်းအရာလေးတွေကိုပဲဇောင်းပေးပြီးတော့ဦးစားပေးပြီးတော့ပြောပြချင်တာဖြစ်ပါတယ်အဲကျမတို့ crisis ဖြစ်လာရင်ကျမတို့ management သင်တဲ့အကြောင်းမို့လို့ပြောတာမဟုတ်ပါဘူး။ဟော management ဟာအရေးအကြီးဆုံးပဲလို့ပဲပြောပါရစေ။အခုလိုမျိုးအကြအတဲတွေနဲ့ကြုံတွေ့ရတဲ့အခါကြလို့ရှိရင်ဒီအကြအတဲကိုစံ့ညံ့ခံနိုင်အောင်ကြော်လွှားနိုင်အောင်အဲ့ဒီကနေပြီးတော့ပြန်လည်ပြီးတော့ထူထောင်နိုင်အောင် management အများကြီးပဲအရေးကြီးပါတယ်။အဲ့တော့ crisis management ဆိုတာဘာလဲဆိုတာလေးကိုကျမအရင်ပြောပြချင်ပါတယ်။crisis management ဆိုတာဟာ process ဖြစ်ပါတယ် process လို့ပြောတဲ့အတွက်တော့အခု crisis ဖြစ်တယ်အခုချက်ချင်းဘာလေးလုံးလိုက်တယ်အဲ့ဒီ crisis ပြေးလဲသွားပြီဒါပဲဆိုတဲ့နေရာမှာမရက်တန်နေပါဘူးเนาะကျွန်တော်တို့ crisis management ဆိုတာဘာလုပ်တာလဲဆိုရင်စဉ်ဆက်မပြတ် crisis တွေအခုပြေးလဲသွားရင်တောင်မှနောက်ထပ်ဖြစ်လာမယ့်အကျိုးဆက်တွေကိုဆက်လက်ပြီးတော့ဆောင်ရွက်ရမယ့်ကိစ္စတွေကိုဆက်လက်စဉ်းစားနေရမှာဖြစ်ပါတယ်အဲ့တော့ crisis management မှာအဆင့်အားဖြင့်ကျမဒီမှာလွယ်လွယ်ကူကူပဲ၅ခုပေးထားပါတယ်။ပထမတစ်ခုเนาะကြိုတင်ပြင်ဆင်ထားပါတဲ့။ကြိုတင်ပြင်ဆင်ခြင်းဟာတကယ်ဖြစ်လာမှကုသခြင်းဖြည့်ရှင်းခြင်းထက်အများကြီးပဲထိရောက်တယ်ဆိုတာကိုလူတွေအများကြီးပဲသိထားပြီးသားဖြစ်ပါတယ်။အဲ့ဒီလိုကြိုတင်ပြင်ဆင်ထားတဲ့အထက်မှာဘာလဲပါမလဲဆိုတော့မဖြစ်အောင်ကာကွယ်ခြင်းကိစ္စလည်းပါရပါလိမ့်မယ်။မဖြစ်အောင်ကာကွယ်ပြီးတော့တကယ်လို့များဖြစ်မဖြစ်အောင်ကာကွယ်တဲ့ဂျားတွေကတကယ်လို့များဖြစ်လာခဲ့ရင်
ไอ้ที่เชิงอ่ะยังโง่เยี่ยจีบาร์เลยเช่นอ่ะคู่กูตามมือเลยเราเด้ยังบ้ามือเลยมาจ้างพี่ตาเลยลูกเส้นอะไรเข้ามาที่ที่ยาวๆมาจ้างพี่นี่ร่าเลยมาพี่ตาหน้าเลยสราวไอเดนติฟายเราไหนมาที่นี่จะเราไหนมาที่ยาวเด้สรุปเชิงโอเป็นไหนมาพี่บาร์เลยเนาะจมารู้คู่สุดเลยพี่นี่วันนี้พ่อแม่พี่มาพ่อพ่อลูกมาพี่ตาเลยเนี่ยเรื่องยังบุญเลยลูกเราจะไม่ยอมให้พี่มาละท้าสุดยังแต่กูทิ้งชงลูกไม่ยอมให้กิสารีเอาละไอ้เราบ้าจ
problem solving
เสียงมาสาวตาวันท่านสั่งว่าเนี่ยเสียงวันนี้เสียงมาเรียอาลงโอชิฟนึกคุยอะไรบ้างตะคุกอะลาบีรอลงลงนี่เนี่ยเชียงมาน่าจะพูดกันลงว่ามาลายาวที่แล้วมาที่ด้วยยาวอาโก้จบีอ่ะจอดท่าละเลยริสก็จอดท่าละแล้วดีเท่เลยมาเกี่ยวกับมีอ่ะมาจอดสั่งกู้เสียง 50%啊，股市多少？偏难解，明白没？没梯队他嘞，拿50%啊，老老破涨个没？大家么罗都来，福建那边的，阿公拢个变衰啊吧？然后今嘛罗嘛，马丁那些，今嘛罗这个罗面crisis，皮开罗生意，阿老公嘛罗么偏罗尼亚没收银，哦，哎，罗尼亚没crisis，对，哦，北京啊，把我罗逼了，哦，北都，阿老老破，那种路真嘞，起码把我，啊，北都干的逼了，罗来罗生意。 ยี่เล่นไหนเนี่ยอันนี้ต้องรู้บรรยายสิ่งเหล่านี้ที่ออปเปอเรชั่นของมันเป็นแผนไหนเนี่ยแล้วโรงงานที่ไหนนั่นเลเวนมาแล้วที่ทวินทาวาจีกองทัพยี่ทาวาจีเปลี่ยนจากตัวเรื่องเช่นมาโรงงานตัวเราเมียนมาดีเช่นมาป่าตัวเรื่องตัวโรงงานกูอันนี้ก็เรื่องอาซาบี crisis เพื่อลางเกย์งานรู้ว่าเป็นดิ้งโอเชียนบีเป็นดิ้งเนี่ยเราลงมาเลสุราดีเส้นสายไหมดูดีอาทุกคู่แปลนสิยามะที่เช่นนี้กูเช่นต้องได้บีรอ ไอ้ที่ตรงแต่ทาร์เร่เชนเนียยอมรับว่าสั่งลงมาเลยสุดเลยแปลนสิอาบ้าไหมแล้วถ้าเกิดดูว่าบาลูว่ามาเลยสุดเลยโรลเลยรีสปอนซิบิลิตี้เดย์ทาร์เร่อพี่กัลลี่อาลีเชนเชนเล่นเล่นไปดูบาลูว่ามาเลยสุดเลยโอ้ที่จะเอาลูกไปฮะไอ้ที่ลูกเชนเนียมีมาแล้วถ้าเกิดลูกฮัลโหลที่วันนั้นเว้ยโดนเขาเย็นเลยพวกไอซีที่คู่มาชีเดย์เมมเบอร์เลยฮะไอ้ที่ลูกเชนเนียมีมาแล้ว พาลูกยามาเลยยังดังยังดังเนี่ยฮอลลูเล่ามาลาดีลูเล่ามาลาตู้เนี่ยใส่นาลาโก้เนี่ยใส่นาลาไอ้ที่ลูกมีอะไรโชว์ทุนเนี่ยมาไม่เข้าบุษย์ทุกท่านพี่น้องไอ้ยังน้องอ่ะเล่าเนี่ยเกี่ยวกับเรื่องอะไรไม่เป็นไรบ้างไม่เป็นไรบ้างไอ้ยังน้องอ่ะตู้เล่ามาบ้ามาเล่าลูยาเรื่องไอ้ยังน้องอ่ะดีลูกอ่ะไม่เป็นยาเรื่องทำอย่างนี้ก็ไม่เป็นไรบ้างคู่เฉยง่ะโตโตลีแบบเพื่อเลย บรรลุมาเพื่อกงลงเปลี่ยนยามะเชนีเชียงยามะเชนีมิวเนี่ยเล่าเล่ามาเพื่อได้ด้วยอันนี้เราเชนีมิวยาวอย่างไปดูบาลูยามาเลยสุรเกษาเชนเชนเล่นเล่นโจเจมีรอตั้มมาทำบุรุษไปแล้วเด็กแก่กางเทปพอเรกษาเรื่องเราเด็กข้ามหากามิวนิเคชันกางว่าไปเลยแล้วเราไปดูบาลูยามาเลยสุรเกษาเรื่องมะกาบูแล้วจะมารู้สิกาบารีเล่าเนี่ยสุราเรื่องตัวเด่นเนี่ยเช่นเนี่ยมีอะไรเป็นเนี่ยบ้าไหม พ่อแม่พี่มาคู่ดีโควิด19เนี่ยบัตรเดียวสามเดือนเลยเกษารีเดมมาแต่เดี๋ยวเนี่ยใช่มีเป๋โบโบสุรเกษารีค่ะจอดรอกันเลยเว้ยโปโมก้ามุนลาลาวจุยอะไรเช่นจะมาส่งยังไม่ได้กดเดินสายยังลาลาเดินสายได้ขาจะลุชนแต่เดินสายได้มาโควิดในบัตรเดียวแล้วแต่เดี๋ยวนี้ค่ะอุตส่าห์ไปบีออกพบยาทะเลเป็นเนี่ยมาบาปเช่นนี้เลยแล้วพ่อแม่พี่ก็สั่งจีลูนารีอาบาปเช่นนี้เลยอ๋อก็ลาฮาลาขณะขณะเวทเดาเว้ย ป่ะแม่เป็นเนี่ยมาเป็นเนี่ยเราต้องตีเนี่ยชาวบีเดอร์ป่ะแม่เป็นเนี่ยมาเป็นเนี่ยเราต้องตีเนี่ยชาวบีเดอร์ทำอย่างไรขณะขณะเวทเดาเช่นไอ้เราจริงๆเราหามีอะไรกูเนาะมาอยู่ในเดือนนี้หาลูเรกูปูเลยชาวชาจีเดนับไปอ่ะมันจะมันรู้อะไรมันรู้ละอะไรเนาะจุดเดียวกูเรกูเลยพิเศษอะไรพิเศษด้วยจังมั้งลูดีลูมีอะไรยามีมาดีลูมีอะไรเชยมีมากำยูนิเกชัน ก้าวที่ที่ยาวๆไปในบุรุษวัยไอ้เราไปในไหนหมดด้วยส่วนอ่ะคุณจะมารู้พยาดานี่อ่ะคุณทำเล่นหน่วยนี่เลยจะมารู้อารมณ์พยาดานี่ป่ะตอนจะมีแบบตัวเองเป็นเรื่องอะไรสำหรับจะมารู้มา infrastructure robust ที่ได้ infrastructure ใช่ไหมที่จะมีรู้เนาะนับไปขนาดคุณบอกตัว communication เนี่ยปัจจัย server รู้ทำอย่างไรอ่ะที่รู้เช่นนี้มีว่า solution เนาะเช่นยี่ร้านในไหนเอาแล้วถ้าไอ้อะไรก็ที่ที่ยาวๆ ต้องพิวเนี่ยนายเอาลูเรียมย้ายดีบ่มาไปลาบีอ่ะรอไล่ลาบีอ่ะลูอาร์เมลูเรียก็ลองเอ็งมาไปลูลูจ้าเมสุวาโรอินเทอร์เน็ตเดี๋ยวมาเก้าเมเน่ไปลูมาลูลูลูไม่ยาวอาลงเอาไว้บีอินเทอร์เน็ตกูต้องไล่จ้าละแต่ขาดเดียจ้าตัวสุวาโรสุวาเน่ลูลูลูไม่ยาวดารีกูว่าสี่มันท่ามาพี่ป่าเลยแล้วถ้าเกิดจะมารู้จะมารู้ยัง crisis กูจงด้วยอะไรขาดจ้าลูเชงเงี้ยลูอาร์เดบริโซซัสสี่สุดท้ายมาพี่ป่าเลย เราเงินที่ดีมาเลยสู้จังท่าเด่นเนี่ยเอ็นเนี่ยมาเลยสู้จังท่าเด่นมาเลยกูยี่โลยี่เดียวเนี่ยเดียวเช่นมีเบบูรู้บ้าเลยแล้วดาราโลเลยเอามาเป็นงาตัวเป็นเองก็มันลำตีกูมันก็มันลำตีกูเส้นหน้าแม่เช่นนี้เลยมันหกบาทกูแล้วได้เลี้ยงยาปะจะมารู้สิมาจะได้เลี้ยงเนี่ยสุดเลยแล้วก็ว่าหาละก็เพื่อนอยู่หลานมาจ้าดีบาทกูแล้วจีโร่เช่นนี้มีเรื่องมาสู้ลุชเองจะได้เลี้ยงบุรีมีอายุเป็นรู้บ้าเลยอุปมาสู้จ้าบาสู้ยี่จะมารู้
ကိုဆက်တဲ့ယောဂကူဆက်တဲ့နှုံးသားတွေအများကြီးပဲဖြစ်တယ်ဆိုတော့ကိစ္စတွေဟာအကျမတို့ဒီလိုလော့ဒေါင်းချရမယ့်နေရာတွေเนาะနောက်ပြီးရဲ့အခါကျတော့အဝင်အထွက်ကဲပေါက်တွေပိတ်ထားဆို့ထားမယ့်နေရာတွေကိုเนาะသူတို့ဟာလွတ်လပ်စွာလောက်ခံခွင့်ပြောဆိုခွင့်ဟုတ်လားဒီတဦးချင်းရဲ့ right တွေကိုအရင်ကဦးစားပေးလို့နဲ့အတွက်ကြောင့်မလို့ဒါကြောင့်မလို့အဲဒီလိုကူဆက်မှုတွေပြန်ပွားမှုတွေအရင်ကများကုန်တယ်လို့ အချိန်နေမျိုးတွေနဲ့ကြုံတွေ့ရတယ်ဆိုလို့ရှိရင်ဘာတွေလုပ်မလဲအခုလိုအချိန်မျိုးမှာဥပမာဟဟလာရဲတို့စစ်တပ်တို့မိသားတို့ချက်ချင်းကြီးတို့အစရှိတဲ့เนาะအများပြည်သူကိုကူညီတဲ့အဖွဲ့အစည်းတွေဟာဇက်တိတ်လေးချက်မှုတွေလုပ်ထားသင့်ပါတယ်ဘယ်လိုအချိန်ကျရင်ဘာဖြစ်မလဲဆိုတော့เนาะဒီ crisis plan တွေသူတို့အားလုံးမှာရှိနေသင့်ပါတယ်ဒါကတော့ဖတ်စာဦးကလာတဲ့ crisis planning လုပ်ရင်အဓိကအားဖြင့်နှစ်ပိုင်းပေါ့တစ်ပိုင်းကတော့ prevent လုပ်နိုင်ဖို့ဟာ prevent လုပ်နိုင်ဖို့အတွက်ဟာဘာတွေလုပ်ရမလဲ build relationship အကူအညီအရေးကြီးရင်ဘယ်သူစီမှအကူအညီတောင်းလို့ရမလဲဆိုတဲ့ relationship တွေချထားပါ telephone number တွေချရေးထားပါเนาะ telephone ပြုတ်ကျသွားတာဘယ်သူမှဆက်လို့မရတော့ဘူးဆိုတာမျိုးမဖြစ်ရအောင် လက်နဲ့ရေးထားတဲ့အရေးကြီးသောနံပါတ်တွေလည်းလိုပါလိမ့်မယ် contact စီနော်နောက်ပြီးရတဲ့အခါကျ signal အများရန် signal ကိုကြည့်ပါပတ်ဝန်းကျင်မှာဘာပြောင်းတာလဲ signal ကိုအများရန်စောင့်ကြည့်ပါခါတိုင်းထက်ပတ်ဝန်းကျင်ကိုလေ့လာမှုအားပိုကောင်းဖို့လိုပါတယ်နော်ပညာရှိရှိသုံးသပ်ပြီးတော့ဒီလိုဆိုရင်တော့ဘယ်လိုအလားအလာမျိုးဖြစ်တော့မယ်ဆိုတဲ့ signal မျိုးတွေကိုတည်တည်ချာချာဂရုစိုက်ကြည့်ဖို့ကြည့်တတ်ဖို့သုံးသပ်တတ်ဖို့လိုပါတယ်ပြီးရတဲ့အခါကျတပြိုင်နက်တည်းမှာ အခုလိုမျိုးကြိုတင်ကာကွယ်ဖို့အတွက်စီမံတွေကိုလှုပ်ထားရသလိုပြင်ဆင်မှုတွေလည်းလှုပ်ထားရပါမယ်အဲ့ဒီပြင်ဆင်မှုတွေကဘာလဲကျမတို့စောစောကပြောတာလေးနဲ့နည်းနည်းထပ်နေတာလေးလည်းရှိပါတယ်မန်နေဂျ်မန့်တင်းရှိပါခရိုက်ဆစ်ဖြစ်ခဲ့ရင်မန်နေဂျ်မန့်တင်းကဘယ်သူဖြစ်ရမလဲကြည့်ပါတော့အခုနိုင်ငံတော်နိုင်ငံတကာမှာရှိတဲ့လူကြီးတွေထဲမှာလည်းနိုင်ငံကိုအုပ်ချုပ်တဲ့အကြီးအကဲတွေထ
ဒီတော့ဆုံးဖြတ်ချက်ကိုဆုံးဖြတ်ရမယ်သူတွေမှာအခုလိုမျိုးဟဟလာအနေရမျိုးတွေနဲ့ကြုံတွေ့ရင်ဘသူတွေကဒီဒီမ်တွေကိုဥဆောင်มาလဲဆိုတာမျိုးတွေကိုအမြောင်အမြင်ရှိရှိနဲ့ထားတဲ့မှာလေနောက်ပြီးရခါကျတော့သတင်းအချက်အလက်တွေကိုမှန်မှန်ထွက်ပြီးတော့ပြောနိုင်မှုနေလုံးလူတွေကိုအပင်းစကားပြောနိုင်မှု spokesperson နေထားရပါမယ်နောက်တစ်ခုကတော့ဘာလဲဆိုတော့ဒါကျွန်မစောစောကလည်းပြောပါရစေ crisis plan ရှိဖို့လိုပါတယ်အထူးသဖြင့်အရေးကြီးသော organization တွေမှာ crisis plan ရှိဖို့ရှိရပါမယ် communication မပြတ်တောက်စေဖို့အရန်ကိုဂယူဆိုက်ရပါတယ်เนาะအဲ့တော့ဒီအချိန်မှာတော့ကန်ကောင်းစွာနဲ့ပဲဟဲ့လားဒီကျမတို့ communication ဟာဒီ online ကနေတွားပြီးတော့ offline နဲ့လူကိုယ်တိုင်လာတွေ့မှဆိုတာမဟုတ်ဘဲနဲ့เนาะလုံနိုင်တဲ့ဟာတွေအများကြီးပဲရှိပါတယ်ဆို ကျမပြောချင်တဲ့အထဲထဲမှာအင်မတန်မှအရေးကြီးတဲ့ portion လေးတစ်ခုရောက်လာပါပြီဒါကတော့ဘာလဲဆိုတဲ့ခါကျတော့ခေါင်းဆောင်မှု ခေါင်းဆောင်မှုရဲ့အရေးအသွေးဟာအခုလိုမျိုးအကျဉ်းအကျပ်တွေ့နေတဲ့အချိန်မှာပိုးပြီးတော့အရေးပါလာပါတယ်။ခေါင်းဆောင်တယောက်အနေနဲ့ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့နိုင်ငံရှင်သန်ရပ်တည်နေနိုင်မှုအတွက်ဘာတွေလုပ်ရမလဲအဲ့ဒီအချိန်မှာဘယ်လိုမျိုးအရေးအချင်းတွေရှိနေရမလဲဆိုတာကိုကျွန်မဒီနေရာမှာဦးစားပေးပြီးပြောပြချင်ပါတယ်။ကျွန်မခေါင်းဆောင်တက်ထားတဲ့အခါ
ပြောလဲဆိုတော့တိုင်းပြည်တပြည်လုံးเนี่ยပတ်သက်တာကြတော့ကျမလည်းမမြင်တတ်ဘူးသို့တော်လည်းပဲလုပ်ငန်းအဖွဲ့အစည်းတစ်ခုလောက်နဲ့ဆိုရင်မြင်သားတာဆိုတဲ့အတွက်ကြောင့်ကျမလုပ်ငန်းကိုမှာပဲအခြေခံပြီးတော့ပြောပြပါတယ်ပထမဦးဆုံးကတော့ဘာလဲဆိုတော့အဲ့ဒီလိုအချိန်မှာငါတို့တွေအားလုံးဘာဖြစ်ကုန်မှာလဲဘာဖြစ်ကုန်မှာလဲဆိုတော့မတေးကြတဲ့အခြေအနေကြောင့်မို့လို့ကြောက်ရွံ့မှုတွေเนาะနောက်
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ဒါမှသာလျင်ကျမတို့ကကျမတို့အနေနဲ့ပုံမှုပြီးရောယုံကြည်လာပြီးတော့တရားနဲ့တရားယုံကြည်မှုတွေနဲ့အခြေအနေပေါ်မှာယုံကြည်မှုတွေနဲ့တည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်မှာဖြစ်ပါတယ်လူတရားတစ်ခုကအဖက်တစ်ဖြစ်တဲ့ကွန်မြူနီကေးရှင်းကိုပေးပါအထူးသဖြင့်ခေါင်းဆောင်တွေအဲ့ဒီအချိန်မှာစကားမမဘူးအများကြီးလိုပါတယ်တော့လူတွေကိုမလိုလားအပ်တဲ့ကွန်မန့်စီနော်နောက်တစ်ခါလူတွေအနေနဲ့စိတ်ပို့
ပြောတယ်မှာလေအဲ့မှန်တော့ပြောကိုမပြောတဲ့မူလုတ်ကိုမလုတ်တဲ့မူပေါ့နော်အချို့သောနေရာတွေမှာတွေ့ရပါတယ်ခေါင်းဆောင်နေရာစံပြအနေနဲ့ဆိုပြီးရခါကျလုတ်ပြတဲ့အပြုတ်မူတွေအဲတချို့အပြုတ်မူတွေကတတိမထားမိလို့လားတော့မပြောတာဘူးရှင့်အဲအဲ့ဒီလိုအပြုတ်မူမျိုးတွေပြုတ်မူနေတာဟာတယောတလူများဖြစ်နေသလားလို့တော့မဖြစ်စေနိုင်တယ်ဒါကြောင့်မလို့ခေါင်းဆောင်ကအဲ့ဒီအချိန်မှာအနေအထိုင်အပြောအဆိုအများကြီး စဉ်းစားပြီးတော့လူတွေကိုเนาะအနေရဲ့ဂိမ်းဖို့အတွက်လူတွေကိုစိတ်ကမ်းရှိဖို့အတွက်လူတွေကိုစိတ်ဓာတ်မကြဖို့အတွက်เนาะနောက်တစ်ခါလူတွေဘာလို့ရမလဲဆိုတဲ့ဥစ္စာရှင်းရှင်းလင်းလင်းသိဖို့အတွက်ပေးတဲ့ communication တွေဖြစ်တင်ပါတယ်နောက်ပြီးရဲ့အခါကျတော့ခေါင်းဆောင်ဟာအခြေအနေတရက်ကိုကြီးငြိမ်အောင်စဉ်းစားပြီးရင်သူ့ခေါင်းထဲမှာကြိုပြီးတော့အလုပ်လုပ်နေရမှာဖြစ်ပါတယ်အဲ့ဒီအချိန်မှာခေါင်းဆောင်တွေရဲ့အလုပ်ကအပြည့်မန်းဆုံးပါပဲဒီအခြေအနေတွေကနေဖြတ်ကျော်နိုင်မှုအတွက်ရဒီအခြေအနေလွန်မြောက်သွားတဲ့အခါကျရင် recovery အတွက်ဘယ်လိုမျိုးအမြော်အမြင်တွေရှိရမှာလဲဆိုတာဟာ vision နဲ့ mission နဲ့ values တွေအသက်ပြန်လောက်ရမှာဖြစ်ပါတယ်เนาะနောက်ပြီးရခါကျဘယ်လိုနည်းနဲ့ကြော်ဖြတ်မလဲဆိုတဲ့ strategic thinking ကောင်းကောင်းရှိရပါမယ်เนาะအခုပြဿနာတက်လာလိုက်ဒါလေးကိုပြင်းရှင်းလိုက်ဆိုတဲ့အယူမယူဝိုင်း management မျိုးမလုပ်သင့်ပါဘူးနောက်ကျမတို့အဲ့ဒီလိုအခြေအနေမျိုးအတွင်းမှာရင်ဆိုင်နေရတဲ့အခါမှာကျမတို့အနေနဲ့ change လုပ်ရတာဖြ
change process to cool on Luleha, Yanga, Loma Hope, and a cool to Mio Piano Ame, no, a Yanga Yare, a Queen Yerim Hope, and a Queen Yer to Mio Piano Ame, no, a Yanga Nita in the Loma Hope, and the Mio Nita Yame, Suram Yuri, a Golongo, Durone, Usan Bio, change Lobiabule, Lubare, change Low Aune, Taidomo Lubare. Now the car change Lobo to enforce Lobe, sees anybody, now we go let Tabio, Sinata, Mapipare. Oh, no. Financial management ကောင်းကောင်းလုပ်ရမယ်ဒါအဲ့တော့ကျွန်မအမြင်ကိုပြောပြရအောင်အစိုးရလေဝမှာကိုအဲ့ဒါဟာကောင်းရင်းရိုက်အကြွေစီနိုင်မယ့်ကိစ္စဖြစ်ပါတယ်ကျွန်တော်ကစရေးကိစ္စတွေเนาะဒါကုသရေးကိစ္စတွေမှာဘယ်လောက် ဒီလိုမျိုးအတွက်လိုအပ်လာမဲ့ဟာတွေကိုကိုယ်စီမှာမလုံလောက်လို့ရှိရင်ဘယ်လိုနည်းနဲ့ရှာနိုင်မလဲဆိုတာမျိုးတွေကိုအခုကတည်းကကြိုတင်ကြံစီသင့်ပါတယ်။ လူတွေကိုပြောတာပါ။တော့လူတွေကိုအင်စပိုင်ယာလုပ်ပါ။စိတ်ဓာတ်မကြအောင်လုပ်ပါ။ဥပမာတချို့သောဖွဲ့အစည်းတွေမှာဒီလိုအချိန်မှာလူတွေဟာတနေ့တနေ့ရုံးကိုလာတယ်။ဘာပြောနေလဲ။နော်ကိုရိုနာဗိုင်းရပ်စ်ကဘယ်လိုတဲ့။နော်ပြီးရခါကျတော့ဒီဗိုင်းရပ်စ်ဖြစ်လာရင်ရုံးကပိတ်မလာမပိတ်ဘူးလား။အိမ်မှာအလုပ်လုပ်ရမလားမလုပ်ဘူးလား။ဒီလိုမျိုးကိစ္စမျိုးတွေနဲ့ဘာဖြစ်လို့လဲကြောက်နေတဲ့အ
ဒီဘာနေတဲ့အချိန်မှာအရင်တော့ကမလုံးဖြစ်ခဲ့တဲ့အလုပ်တွေလုပ်ပါနော်ဝန်ထမ်းတွေကိုသင်ပေးလို့ရတယ်အချို့ system တွေကိုပြန်ပြီးတော့ review လုပ်ပြီးတော့ detail ပို့ပြီးတော့ effective ဖြစ်အောင်ဘယ်လိုနည်းစနစ်တွေနဲ့လုပ်မယ်ဆိုတာမျိုးတွေလုပ်လို့ရတယ်နော်အခုနောက်လာမယ့်အချိန်အနေအတွက် plan တွေကောင်းကောင်းကြီးရေးဆွဲထားလို့ရတယ်ဟောစသည်အားဖြင့်နော်နောက်ပြီးရတဲ့အခါကျလူတွေအကုန်လုံးကိုတက်ကြွနေအောင်အလုပ်တစ်ခုခုပေးထားပါ နော်နောက်ပိတ်ဆုံးဘာမှလုံးစရာမရှိရင်ကြမ်းတိုက်ခိုင်းရမယ်။ငါတို့အားလုံးနေတိုင်းနေတိုင်းဘာမှမအားလို့မလုံနိုင်တာကလထိုင်တွေကိုတန့်ရှင်းရေးလုပ်မယ်ဟဲ့မှန်တွေကိုတိုက်ကြမယ်ဟဲ့အလုပ်တစ်ခုခုလုပ်နေလို့ရှိရင်လူတွေဟာစိတ်တည်ငြိမ်ပါတယ်။အဲ့ဒီအလုပ်ထဲမှာစိတ်အာရုံဝင်စားပြီးတော့သူတို့မှလည်းအနည်းဆုံးတော့စိတ်ပူပင်စရာတွေကိုမစင်စားဘဲနဲ့တစ်ခုခုလည်းအလုပ်ပြီးပါတယ်။
ဒီကြားထဲမှာမှာသူတို့တိုးတက်ရာတိုးတက်အကြောင်းတွေကိုလည်းကျမတို့လုပ်ပေးနိုင်ပါတယ်အဲ့တော့ကျမတို့ရဲ့ဟျူမန်ရီဆော့စ်ကိုစိတ်ဓာတ်မကြတော့အောင်အားအင်းနေဆက်ပြီးတော့ရှိနေအောင်ဒါကျမတို့လီဒါကအစီအစဉ်အများကိုကိုယ့်ရဲ့လုပ်ငန်းအသီးသီးမှာလှုပ်ထားဖို့လိုပါတယ်နောက်တစ်ခုကတော့ဗာလဲလုပ်ငန်းတွေအတွက် အဲ့တော့နိုင်ဆုံးเนาะကောင်းတဲ့ဟာတွေဖြစ်လာအောင်မကောင်းတဲ့ negative impact တွေဖြစ်လာတဲ့အခါကြာရင်လည်းမြန်မြန်နလန်ထူထိုင်အောင်လှုပ်ဖို့ဆိုတဲ့အထဲထဲမှာအရေးအချင်းတစ်ခုအရန်အရေးကြီးပါတယ်ဒီအရေးအချင်းကိုတချို့ကတော့လဲစီးပွားရေးသမားဆိုတော့ကိုကျိုးရှာတဲ့လူလို့เนาะသဘောထားတာတွေရှိသလိုဒီလိုအချိန်မှာစီးပွားရေးတွေမရက်တန့်သွားဖို့အရန်ကိုအရေးကြီးတဲ့အတွက်ကြောင့်ကျမဟာ entrepreneurship ဒီဆိုဦးထီထွင်လုပ်ငန်းရှင်အကြီးအသွေးဘယ်လောက်လိုတယ်လဲဆိုတာလေးကိုဒီမှာသီးသန့်ထည့်ပြီးတော့ပြောပြတာဖြစ်ပါတယ်အဲ့တော့အဲ့ဒီအရေးအသွေးကဘာတွေပါသလဲဒီမှာစောစောကတင်ပြခဲ့သလိုပဲတချို့ production တမားရဲ့ဘာမှစိတ်ပူမနေနဲ့တဲ့ကျွန်တော်စီးပွားရေးလုပ်ငန်းရှင်ဆိုတဲ့လူတွေကလေးတဲ့အခုအလုပ်မဖြစ်ဘူးဆိုလို့ရှိရင်ဒါဖြင့်ဖြစ်တာဘာရှိမလဲဆိုတာကိုထရှာမဲ့လူတွေရိနေမဲ့လူတွေမဟုတ်ဘူးမှန်ပါတယ်အဲ့ဒီလိုမျိုးလုပ်နေတဲ့လူတွေဖြစ်ခဲ့ရင်ကျမအင်မတန်မှကျေးဇူးတင်ပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျလုပ်ငန်းရှင်ဆိုတာအထောက်အယောက်ချမ်းသာပြီးသားဆိုတဲ့အခါက
ဒီလိုမျိုးဖြစ်တာလဲရခိုင်ကျင်နဲ့တိုက်လဲတိုက်တွန်းကျင်တာပါလဲအလုပ်တွေကိုဆက်လုပ်နေပါအလုပ်တွေကိုဆက်လုပ်နေပါအဲ့ဒီလိုအလုပ်တွေကိုဆက်လုပ်နိုင်မှုအတွက်ဆိုရင်ဘာဖြစ်ရမလဲ supply chain နဲ့ negotiate လုပ်ရမယ်တချို့သောကိစ္စတွေเนาะအများကြီးလုပ်ရတဲ့ကိစ္စမျိုးတွေပေါ်လာတယ်ဆိုလို့ရှိရင်အဲ့ဒီအများကြီးလုပ်ရတဲ့ကိစ္စတွေကိုနိုင်နင်းအောင်လုပ်ပေးနိုင်မှုအတွက် supply chain ကိုညှိရပါမယ် အလုပ်ကနည်းနည်းပဲရှော့လုပ်နေရတဲ့အခြေအနေဆိုရင်အဲ့ဒီရှော့လုပ်နေရတဲ့အခြေအနေကိုထိန်းထားနိုင်အောင် data တွေ့လိမ့်မယ်လို့ထင်ပါတယ် အဲ့ဒီအတိအကျလည်းအင်မတန်မှအရေးကြီးပါတယ်ဒါကြောင့်မလို့ supply chain အတွင်းမှာကိုယ့်ရဲ့ distributor တွေနဲ့ပဲဖြစ်ဖြစ်ကိုယ့်ရဲ့ supplier တွေနဲ့ပဲဖြစ်ဖြစ်အားလုံးအတူတူစည်းစည်းရုံးနဲ့ညှိညှိနိုင်နိုင်နဲ့လုပ်ငန်းတွေအားလုံးရှင်သန်နိုင်အောင်လို့ဆက်လက်ပြီးတော့ရွေရှားနိုင်အောင်လို့ပူးပေါင်းပြီးတော့ဆောင်ရွက်ကြရမှာဖြစ်ပါတယ်နောက်ပါလဲဆိုတဲ့အခါကျတော့ market အသစ်တွေရှာနိုင်မှုစူးစမ်းပါဆီယမ်မားမားကတ်အသစ်တွေရှာပါအခုကိုရောင်းနေတဲ့ပစ္စည်းကိုမဝယ်တာမို့လို့ဝယ်မဲ့ပစ္စည်းကိုပြောင်းပြီးတော့ရှာပြီးတော့ရောင်းနိုင်မှုအတွက်ကိုတိုက်တွန်းတာဖြစ်ပါတယ်နောက်တစ်ခုကတော့ဘာလဲဆိုတဲ့အခါကျကျမတို့ပေးမဲ့เนาะဒါဝန်ဆောင်မှုတွေเนาะနောက်ပြီးရဲ့အခါကျတော့အထုတ်လုပ်မှုတွေเนาะပစ္စည်းတွေဒါတွေဟာ creative ဖြစ်တာတွေ innovative ဖြစ်တာတွေ ထူးခြားပြီးတော့အခုလက်ရှိဖြစ်လာတဲ့အခြေအနေကလိုအပ်ချက်တွေနဲ့ကိုက်ညီတဲ့ဟာမျိုးတွေကိုထူးထူးခြားခြားလုပ်ပေးနိုင်အောင်စီမံပါနောက်ဆုံးတစ်ခုကချုပ်ပြီးပြောတာပါအလုပ်ဖြစ်မဲ့ဟာတစ်ခုခုကိုရှာကိုရှာပြီးတော့ဖြစ်အောင်သာလုပ်ပါဒါလုပ်ငန်းရှင်တွေအားလုံးကိုတိုက်တွန်းချင်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့အရေးကြီးတဲ့ချက်ကလေးကိုကျွန်မနောက်ဆုံးကြမှာစုပြီးတော့စုစည်းပြီးတော့တင်
lau bi ma le. So ya le tu lau tu lau bi ma le me. Da bi me tu lau tu lau bi da che po bi miao le lo me ya le chi ni le shi ya le chi ni le shi ba. No. Ai ro tu a ni ne lau bi nai de. Ma lue ma tu lau bi nai ne a lau ga ye ji song na ku shi ba. Da ku a ba le so policy ba ma. No lu ne a long ba lo lau ja lau ngan ne a long ba lo lau ja so de policy de ga. So ya lo miao da ya wen au chou mu a na ya tha de du ga be thauk bian lo ya ba. ဒါကြောင့်မလို့ policy တွေဘာ policy တွေချတဲ့တယ်လဲ။ဟောကိုကိုယ်တိုင်းလူတိုင်းအပြည့်အစုံတက္ကသိုလ်ကြီးလုံကြီးကိုသိတာမဟုတ်ပါဘူး။ဒါကြောင့်မလို့သိရှိကျွမ်းကျင်နားလည်နိုင်တဲ့သူတွေရဲ့အကူအညီကိုယူပြီးတော့ဘယ်လို policy မျိုးတွေဖြစ်တဲ့တယ်လဲ။
ဆိုတာမျိုးကလေးတွေကိုစပြီးတော့လှုပ်ထားသင့်ပါတယ်နောက်တစ်ခုအရေးကြီးဆုံးက ဒါတခြားလူလုပ်ပေးလို့မရအောင်ရှင်အစိုးရမှာကိုလုပ်ပေးလို့ရတာဘာလဲဆိုတော့ security နဲ့ stability တွေပဲဟောကျွန်တော်တို့ဒီလိုမျိုးစီးပွားရေးနဲ့ပတ်သက်ပြီးတော့เนาะထိခိုက်မှုတွေအများများလာလို့ရှင်ရင်မလိုလားအပ်တဲ့เนาะပဋိပက္ခတွေเนาะရုံရင်းဆန်ခတ်ဖြစ်မှုတွေဒါမျိုးတွေလည်းကြုံလာနိုင်ပါတယ်နောက်လောလောဆယ်မှာဖြစ်နေတဲ့ပဋိပက္ခတွေเนาะဒါတခါတလေကြတော့လည်းဖြစ်တတ်တယ်ရှင်ကဘာကြီးမီးလောင်နေပေမဲ
အစိုးရဘိုင်းကနေပြီးတော့ဂိုင်းတွေပြီးဖြည့်ရှင်းပေးမှာပဲဒါတွေဟာထိထိရောက်ရောက်နဲ့ကွန်ထရိုးလုပ်နိုင်တာဖြစ်ပါတယ်။နောက်ကျမတို့ဒီဘက်တစ်ချမ်းကအစိုးရအနေနဲ့လုပ်ပေးထားနေတဲ့အကြောင်းအရာတွေကတော့လုပ်ငန်းတွေနဲ့တော်တော်လေးသက်ဆိုင်ပါတယ်။လုပ်ငန်းတွေအတွက်အခုယာယီအားဖြင့် တက်စ်နော်အခွန်ငွေတွေလုပ်ငန်းတွေအလုပ်ဖြစ်ကြတဲ့လုပ်ငန်းတွေကိုအခွန်ငွေတွေရှော့ချပေးမယ်ဒါဟိုတော့လောကလည်းကျမတို့ဒီပေါ်လစီဘိုင်းမှာဆိုလို့ရှိရင်အတိုးဆုံးနေဟလာရှော့ချပေးမယ်ဆိုတာမျိုးတွေလုပ်ပါတယ်ဒါပေမဲ့ဒီအတိုးဆုံးနေဟာရှော့ချပေးတဲ့ပမာဏဟာအမတမ်းမှနည်းပါးသေးတယ်ထိရောက်တဲ့အကျိုးသက်ရောက်မှုကိုတော့ရနိုင်မှာမဟုတ်ဘူးလို့တချို့ကလည်းသုံးသပ်ကြပါတယ်နော်နောက်တစ
ga pa san ya ma le naw ta kha tu khan tha de wonan nwe a kong long go tu le tu a aso ya so ra long ngan a chi thong long ngan ni go run ni de long ngan shin ma a tu ga wa tu ta nai ngan long ma khan tha de wonan ni a kong long go la ga sat pe ni wo twa ba ya pa san ya ma le da myo ni ga ro chin chin ya au ma phit par de hou bi aso ya be pa san ma law lo shin tu mya si ya chi bo da ma ma hou yin le tu mya ri go a hlu khan bo lo byo be me A cool let she pin it at Chini, huh? The near the day that my quite be pit their crisis mule hobabu. Gaba, why am I Johnny at a crisis pipari? Any little come you giant tomorrow, no? Eight day, no? Top band be moody, now be a cajaro. The top band good new moody, now be a cajin will be moody, huh? Briar deep blue pit armless round at your nine pipari. Now tomorrow long and we go, chain with the tabby book, who's so in lay, Lolos Emma, a la da tea and azo, a chain ego, yaldware. ဟလာဒီကျမတို့ဟိုတယ်နဲ့တူရစ်တူရစ်ဘော့နော်တူရစ်လုပ်ငန်းကိုချင်းွယ်တွေထုတ်ပေးဖို့လေလို့စဉ်းစားနေတယ်စဉ်းစားနေတယ်ဆိုရင်ဒီမှာလာတော့မယ်ဘယ်လိုပရိုရတီနဲ့ပေးမှာလဲဘသူ့ကိုပေးမှာလဲဘယ်ထဲမှာပါတယ်လို့ဆိုရင်တူရစ်လို့ထည့်ပေးမှာလားဟုတ်ပြီတူရစ်လုပ်ငန်းကိုပေးပေးမယ်အဲ့ဒီတူရစ်လုပ်ငန်းအတွက်ဟလာဘာခေါ်မလဲမော်တော်ကားတွေငှားပြီးတော့ပို့နေရတဲ့ဒူရီယာဟောဒီ
ဒီဝင်ငွေရဲ့လို့တနေ့လုံးမှာတနေ့စားတဲ့လူတွေများနေတိုင်းအလုပ်ထွက်မလုပ်ရဘူးဆိုတော့အခြေအနေမျိုးကြရင်သူတို့ဘယ်လိုပံ့ပိုးပေးမှာလဲမပံ့ပိုးပေးရင် stability နဲ့ safety ကိုပါဆက်ပြီးတော့ချိန်ချောက်တဲ့အန္တရာယ်တွေကြုံလာမယ်။ဒါမျိုးတွေကလည်းအစိုးရစီမှာ လုပ်ငန်းတွေကဒီအိမ်ဆောင်စုတွေမှာနေတဲ့လူတွေကိုအလုပ်ပေးထားတဲ့အတွက်ကြောင့်ဝင်ငွေရတယ်။ဒီဝင်ငွေနဲ့သူတို့ကပြန်ပြီးတော့ပစ္စည်းတွေဝယ်တယ်။ဘဏ္ဍာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဘဏ်တို့ဘာလို့လို့မျိုးပေါ့။အင်မတန်အရေးကြီးပါတယ်။သူတို့ကလုပ်ငန်းတွေလိုတဲ့ပတ်စံကိုချီးပေးတယ်။ချီးပေးတဲ့အတွက်ကြောင့်ဝင်ငွေပိုရတယ်။သူတို့ချီးပေးနိုင်တဲ့ပိုက်ဆံတွေ
ဆုံး ဝယ် တဲ့ လူ ဖြစ် ပါတယ် လုပ်ငန်း တွေ ကို လည်း အလုပ် အများ ဆုံး ပေး နိုင် တဲ့ လူ ဖြစ် ပါတယ် အဲ့တော့ အစိုးရ အနေနဲ့ ဘဏ် တွေ ကို ငွေ ချီး ပေး နိုင် တယ် လုပ်ငန်း တွေ ကို အလုပ် ပေး နိုင် တယ်
လုပ်ငန်းတွေကိုအလုပ်ပေးပြီးတော့အတုံးရအောင်လုပ်ပေးနိုင်တယ်ဒါကြောင့်မလို့ကျမတို့ဒီအခြေအနေကြီးတစ်ခုလုံးကိုမြင်စေခြင်းလို့ပြောပြတာဖြစ်ပါတယ်ဘာဖြစ်လို့လဲကျွန်မနေ့ကလုပ်ငန်းရှင်တယောက်နဲ့စကားပြောမိတယ်အဲ့တော့ဒီလုပ်ငန်းရှင်ကပြောတယ်သူရဲ့လုပ်ငန်းရှင်တန်ခြင်းမရှင်တန်ခြင်းနဲ့ပတ်သက်တဲ့ကိစ္စကိုပြောတယ်ဒါမှမှန်ပါတယ်လူတိုင်းလူတိုင်းကပါလေ ဒီအားလုံးထဲမှာငါရှင်တန်နေခဲ့ရမယ်ဆိုတဲ့ကိစ္စကိုအရင်ဆုံးစပြီးတော့စဉ်းစားမှာပါပဲဒါပေမဲ့အဲ့ဒီလိုရှင်တန်အောင်နေမယ်လို့စဉ်းစားလိုက်ခြင်းဟာကိုယ့်ရဲ့လုပ်ငန်းနေရှင်တန်တာမဟုတ်ဘူးသူများတွေကိုပါသွားပြီးတော့အကျိုးသက်ရောက်နေတယ်ဆိုတာလေးကိုပါကျွန်မပြောပြခြင်းနဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းရှင်ကတော့ပါပြောလဲဆိုတဲ့ခါကျဒါအခွင့်အရေးပေါ့အရင်တုန
ဒီလူတွေကိုကျွန်တော်ဟာဒီလူအင်အားကိုရအောင်ကျွန်တော်မနေမွေးထားတာဒီလူတွေကိုတော့ကျွန်တော်အလုပ်ထုတ်ပြတဲ့အလုပ်ကိုကျွန်တော်လုပ်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူတို့ကိုတချိန်ချိန်မှာကိုယ်အလုပ်ပြန်လုပ်မယ်ဆိုရင်လည်းပြန်ခေါ်ဖို့အတွက်ကသူတို့တွေကဘယ်ရောက်ကုန်မယ်မှမသိဖြစ်သွားလို့ရှင်လဲမခက်တယ်။ နောက်ပြီးရခါကျတော့ဒီအင်အားလေးနဲ့ဒီအခြေချင်းလေးရအောင်ကိုမွေးထားတာဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်စောင့်ရှောက်နိုင်တဲ့လောက်တော့ကျွန်တော်စောင့်ရှောက်မှာပဲအဲ့တော့ဒါကြောင့်မလို့ကျွန်မဒီပုံကြီးကိုပြပါတယ်လို့ပြောပါတယ်ကျွန်တော်တို့ဒီ circulation တစ်ခုလုံးပုံမှန်လေပတ်နေတယ်အစိုးရကလည်းလူတွေကိုအလုပ်ပေးနိုင်တယ်အစိုးရလုပ်ငန်းတွေကိုလည်းအလုပ်ပေးနိုင်တယ်ဘန်တွေကလည်းပတ်စံစုတာတွေလာစုတဲ့လူတွေရှိတယ်ပြန်ချီးပေးနိုင်တဲ့အတွက်ဝင်ငွေတွေရတယ်အလုပ်ငန်းတွေကအလုပ်ပေးထားနိုင်တဲ့အတွက်ကြောင့်မလို့လူတွေဝင်ငွေရတယ်ဒါကြောင့်မလို့လုပ်ငန်းတွေကထုတ်တဲ့ပစ္စည်းတွေကိုဝယ်သုံးနိုင်တယ်ဒီဆက်ဆက်မှုလေပတ်မှုကြီးတ
ကျမတို့ရဲ့ပတ်မှုကြီးကိုကျမမျက်စိတော်တော်ရှုပ်တော်လဲပဲအကုန်လုံးလဲအသေးစိတ်ဖတ်နိုင်ရင်မှဖတ်နိုင်မှာဖြစ်တော်လဲပဲကျမတို့မိသားစုတစုချင်းတစုချင်းလုပ်ငန်းတစ်ခုချင်းတစ်ခုချင်းဘန္နာရေးအဖွဲ့အစည်းတစ်ခုချင်းတစ်ခုချင်းနဲ့အစိုးရတိုင်းဟာဒီလေပတ်မှုကိုမရက်တန်သွားအောင်ဆက်လက်ပြီးထိန်းသိမ်းထားဖို့တာဝန်ရှိပါတယ် အဲ့တော့အဲ့ဒီတာဝန်ကိုဘယ်လိုလုပ်မလဲကိုယ်အလုပ်ကိုယ်မရရအောင်ဆက်လုပ်နေနိုင်ရင်အဲ့ဒီတာဝန်ကိုသက်ပြီးတော့ထမ်းဆောင်နေတဲ့သဘောဖြစ်ပါတယ်။ဟောဒါလေးကိုလည်းလုပ်စေချင်ပါတယ်။အဲ့တော့ကျမတို့ဒီလိုအခြေအနေမျိုးတွေမှာအခွင့်အရေးရှာတတ်တဲ့လူတွေနဲ့လည်းတွေ့ရတာပါတယ်။နော်ဒီလိုအခြေအနေမျိုးမှာမှဈေးတင်ရောင်းလို့ကောင်းတယ်ဟလာပစ္စည်းတွေကိုမဝယ်မဖြစ်လိုက်ပြီးတော့
ဆက်လက်ပြီးတော့ကျမတို့လိုချင်တဲ့ပစ္စည်းတွေကိုဟိုသို့ဆိုရွာရွာကြီးဈေးတွေတင်ပြီးတော့မပေးရဘဲနဲ့ဝယ်နေလို့ရတယ်။ကျမဖတ်ဘူးတဲ့ပို့စလေးတစ်ခုမှာเนาะအနောက်တိုင်းကဥရောပနိုင်ငံတွေတဲကတနိုင်ငံမှာပထမဦးဆုံးဒီဟန်ဂျယ်ဒီဟောဝယ်လို့ရတဲ့ဒူတွေဟာအများတင်ပြီးပြန်ရောင်းရတယ်။အဲ့တော့အစိုးရကိုယ်တိုင်ကအမိန့်ထုတ်ရတယ်ဟန်ဂျယ်တဘူးပထမဘူးဝယ်ရင် ดอลลาร์เซดอลลาร์ดูได้อ่ะบูเวยดอลลาร์เนี่ยตะไบเนี่ยแท้2บูเวยจริงเนี่ยจะเสร็จไปมาเวลุยามั้ยถ้าบาลุไปไล่ตาแหละแต่เมเวจนตะลောက်เวไปแล้วตัวเมียတွေကိုအမျက်ပြန်ထုတ်လို့မရအောင်ဆိုတာမျိုးလေးတွေထိမ့်ပေးလိုက်တာကျမတို့တွေကအိမ်မှာမိသွေးမိဖို့လဲအလွယ်တကူနဲ့မတုံးရက်စင်မိနေပဲတုံးနေကြတဲ့အခါကျတော့အဲ့ဒီအချိန်မှာရက်စင်မိတွေကပြတ်သွားတယ်ထမင်းအိုးတယ်ဖို့အတွက်ကို ကမန်းကနန်းပြေးပြီးတော့ဂက်စ်မိဖို့လေးတလုံးပြေးဝယ်ရပါတယ်အဲ့တော့ဂက်စ်မိဖို့ဝယ်တဲ့လုံငန်းရှင်ဟာလုပ်ငန်းလက်ခတ်သေးသေးပါပဲအနီးအနားရက်ွက်ထဲကဆိုင်ပါပဲအဲ့ဒီမဲ့တထေးသေးယောက်ကလာတယ်ကျွန်တော်အများကြီးဝယ်ခြင်းတယ်ပေးမဝယ်ဘူးရှင်အဲ့တော့ဘုံမလင်းလင်းပြောပြသူကအစိုးရလည်းမဟုတ်ဘူးရက်ွက်လူကြီးလည်းမဟုတ်ဘူးအာနာမရှိပါဘူးဒါပေမဲ့သူပြောတဲ့စကားကရှင်းရှင်
Adi Lumio, Tawin Tire Lurishid, Chidalo, Adove,
နောက်ထပ်လဲဘာစင်းနဲ့ဝယ်ရမယ်မမသိဘူးအခုရှိနေတော့မှာဈေးများများတင်ပြီးတော့ရောင်းလိုက်ရင်ငါအတွက်အများအများကြီးကျန်တယ်လို့ယူဆမဲ့လူတွေလည်းရှိနိုင်ပါတယ်နောက်တစ်ခုကဒီအချိန်မှာလူတွေကဘဏ္ဍာငွေလိုအပ်ချက်တွေလုပ်ငန်းတွေမှာအများကြီးရှိလာမှာဖြစ်ပါတယ်လုပ်ငန်းတွေကဘဏ္ဍာငွေစီမံခန့်ခွဲမှုကောင်းရမယ်လို့ပြောတဲ့အထက်ထဲမှာလုပ်ငန်းတွေအကုန်လုံးကအခုအချိန်မှာတို့ဝန်ထမ်းတွေကိ
ံလိုမလဲဆိုတဲ့ဥစ္စာကိုကြည့်နေရတဲ့အချိန်ကြည့်နေရတဲ့လုပ်ငန်းရှင်တွေအများကြီးရှိပါတယ်။ဒါပေမဲ့အဲ့ဒီလုပ်ငန်းရှင်တွေကိုကျွန်မအနေနဲ့တိုက်တွန်းချင်တာတစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတဲ့အခါကျ capital ချန်ဖို့ပါ။ကျွန်တော်တို့ဒုတိယကမ္ဘာစစ်ပြီးသွားတဲ့အခါမှာဥရောပတစ်ခုလောကပြာပုံပဲကျန်ခဲ့တယ်။ဒါပေမဲ့သူတို့ကအလုပ်ကြိုးစားတဲ့လူတွေဆိုတဲ့အခါကျတော့ရှိတဲ့လုပ်ငန်းတွေမှာအလုပ်ကြိုးစားပြီးတော့ဝင်ပြီးတော့လုပ်ကြပါတယ်။ဒါပေမဲ့အလုပ်ကြီးပဲတက်တက်စူးစမ်းနေုံနဲ့တခါတည်းစီးဝိုင်းရပြန်ပြီးတော့ထောင်မတက်လာဘူးရှင်။အဲ့ဒီတော့ကယူရိုကမကြခင်မှာပဲပြာပုံကနေပြီးတော့ရုံးထပြီးတော့စီးဝိုင်းရဖွံ့ဖြိုးတဲ့အနေအထားကိုရောက်အောင်မလုပ်ပေးလိုက်တာလဲဆိုတော့အမေရိကကမာရှယ်ပလန်ဆိုတာရှိပါတယ်။အဲ့ဒီပလန်နဲ့ဥရောပကိုငွေတွေဖြည့်တင်းပေးလိုက်တာဖြစ်ပါတယ်။အဲ့တော့အရင်နည်းမရှိဘဲနဲ့ကျမစောစောကပြောတဲ့နောက်ထပ်လုပ်ငန်းအသစ်ရှာပါတို့နောက်ထပ်ဘာအလုပ်ဖြစ်မလဲရှာပါတို့အဲ့ဒါတွေလုံးလုံးမရဘူးရှင်။အဲ့ဒီခါကျတော့ကိုစီမံခန့်ခွဲရမယ့်အထဲထဲမှာဘဏ္ဍာငွေလိုလာတာကိုဘယ်ကရမလဲဆိုတာကိုလည်းထည့်ပြီးတော့စီမံခန့်ခွဲရပါတယ်။အဲ့တော့အကယ်၍များလိုအပ်တဲ့ငွေတွေကိုဘဏ်တွေကဆက်ပြီးချီးနိုင်မလား။အဲ့တော့ဘဏ်တွေရဲ့အခြေအနေကိုစဉ်းစားကြည့်လိုက်တဲ့အခါကျလို့ရှိရင်လည်းဒီလိုအခြေအနေမျိုးမှာလူတွေကဘဏ်မှာပတ်စံသွားစုဖို့အတွက်ဝင်ငွေအပိုရှန်ရှိခြင်းမှရှိမယ်။စုဆောင်းငွေမတိုးတက်ဖဲနဲ့ချင်းငွေကပို့ပို့ပြီးတော့ငါပတ်စံရတာပဲအတိုးရတာပဲထုတ်ချင်းကျင်တိုင်းချေလို့မရတဲ့မဟုတ်ဘန်ကချုပ်ကင်ထားတဲ့စီကန်းတွေလည်းရှိတယ်။ဒီစီကန်းတွေကိုပြေလျှော့ပေးသည့်တိုင်အောင်တော်မှဟဲ့လားသူတို့လိုအပ်တဲ့ငွေလိုအပ်တဲ့လူတွေအများများနေလို့ရှိရင်လုံလောက်အောင်မချိပေးနိုင်ဘူးဆိုပါတော့ငွေတို့ချိတဲ့လူတွေစီကိုရောက်ရ။ဘန်နဲ့တော်မှဆက်ဆံပြီးတော့ပတ်စံချိနိုင်တာမဟုတ်တဲ့နေပြန်ဒိုးကလေးနဲ့လှုပ်ရှားနေတဲ့နေတတူကတနေ့ငွေငွေတနေ့ရှာရတဲ့နော်ဒီဘန်ခေါ်မလဲလက်လုံးလက်စားတွေအတွက်ဝေရိုးချီးစားတဲ့လူတွေကတော့အကြီးအကျယ်ငါအမြတ်ရတာပဲလို့တွေးစရာတွေရှိတယ်။ဟုတ်လား။လုပ်ငန်းကြီးတွေကိုလည်းအပေါင်ခံနာတွေဘာတွေနဲ့ပတ်စံတွေချီးပြီးတော့သူတို့စီမှာရှိတဲ့ပိုင်ဆိုင်သမျှပစ္စည်းတွေကိုတင်လိုက်ရင်ရတာပဲလို့စဉ်းစားမဲ့လူတွေရှိတယ်။နော်ဒါတွေကကျမတို့ရဲ့ကုန်စည်လဲပတ်မှုနဲ့ငွေလဲပတ်မှုစောစောကပြောတဲ့ဟဲ့လားပုံကြီးထဲမှာလဲပတ်နေတဲ့လဲပတ်မှုကိုဟန့်တားသွားအောင်နော်နှေးကွေးသွားအောင်လုပ်မဲ့အခြေအနေတွေဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီလိုမျိုးအခြေမျိုးကြမှာကဘာမီ sorry တော်မီလောင်တောကြောင်လက်ကမောင်းခတ်ဆိုတာဆိုသလိုဟုတ်လားဒီလိုမျိုးအခြေအနေမျိုးမှာမှအခွင့်အရေးရတာပို့ပြီးတော့အမျက်များများရတာဆိုပြီးလုံးမဲ့လူတွေအများကြီးရှိပါတယ်နောက်တစ်ခုကဒီလိုအခြေအနေမျိုးကိုမူတည်ပြီးတော့တော့လုတ်ပေးရတဲ့အလုပ်တွေအကုန်လုံးကိုကိုကြိုးစည်းပွားလို့စဉ်းစားသွားမဲ့နိုင်ငံရေးသမားတွေလည်းရှိနိုင်ပါတယ်အဲ့တော့ဒီလိုလူမျိုးတွေအများကြီးရှိနိုင်တယ်သူတို့လည်းသူတို့ရဲ့ဘေးအန္တရာယ်တွေကိုလည်းဝိုင်းပြီးတော့ကာဝယ်တားဆီးဖို့လိုတယ်ဆိုတာကလေးကိုသတိပေးချင်တာပါတော့မရှိဘူးလို့ပြောလို့တော့မရဘူးနေရာတိုင်းမှာအကောင်ရောအဆိုးရောရှိတတ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုအခြေအနေမျိုးတွေဒီလိုလူမျိုးတွေနဲ့လည်းရင်ဆိုင်ရတဲ့အခါမျိုးတွေရှိပါလိမ့်မယ်ဒါတွေကိုတားဆီးပါစုပေါင်းပြီးတော့တားဆီးပါဒါပေမဲ့အဲ့ဒီလိုလူမျိုးတွေရှိတယ်လို့အခုလိုမျိုးကျမတို့လောကထဲမှာအခြေအနေအကျတဲ့နဲ့တွေ့တဲ့အခါကျမှသူရဲကောင်းတွေပေါ်လာနိုင်ပါတယ်နော်အဲ့ဒီသူရဲကောင်းတွေကဘာတွေလဲအရင်တုန်းကအေးအေးဆူဆူအခြေအနေမှာဆိုလို့ရှိရင်နော်ကိုယ်အနေနဲ့စိတ်ကိုအင်အားဆိုင်ထုတ်ပြီးတော့ညံဆိုင်ထုတ်ပြီးတော့အယံကြီးလုံမပေးရတဲ့မစွန့်စားရတဲ့သူတွေအဲ့ဒီအချိန်ကျရင်ပေါ်လာတတ်ပါတယ် hero စီနော်နောက်ပြီးရဲ့အခါကျတော့အပြောင်းအလဲကိုနေ့တိုင်းနေ့တိုင်းနေ့တတူကမှမလုတ်သေးလဲရပါတယ်မလုတ်သေးလဲရပါတယ်ဆိုတဲ့အပြောင်းအလဲတွေကအခုအချိန်မှာမလုတ်မဖြစ်ပြောင်းလဲပြီးလုတ်ရမယ်ဆိုတဲ့ချိန်ဆောင်မှုကပေါ်လာတဲ့အတွက်ကြောင့်မလို့ပြောင်းလဲပြီးလောက်ရမယ်ဆိုရင်လောက်တတ်တဲ့အကျင့်တွေရလာနိုင်ပါတယ်။နောက်ပြဿနာအစ်စ်တွေပေါ်လာတော့ပြဿနာအစ်စ်တွေကိုဖြေရှင်းနိုင်မဲ့နီးလန်းတွေကိုရှာဖွေဖော်ထုတ်တတ်လာပါတယ်။လူတွေကလည်းအနေနဲ့အများပြောင်းလဲသွားတယ်ရှင်။ဒီလိုအချိန်မျိုးမှာမှတယောက်နဲ့တယောက်စာနာတတ်တာတွေတယောက်နဲ့တယောက်မတည့်နေရကနေပြန်တည့်သွားတာတွေဟောတယောက်နဲ့တယောက်ကိုကူညီဖို့စဉ်းစားနေတာတွေဒါမျိုးတွေကိုလည်းအများကြီးပဲတွေ့ရပါတယ်။နောက်နီးရစ်စ်တွေပေါ်လာနိုင်ပါတယ်။ကျမတို့အခုလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေရဲ့ trend ဟာ
အခုလိုမျိုးစီးပွားရေးရိုက်ခတ်မှုတကဘာလုံးနဲ့ရှင်ပြီးတော့စီးပွားရေးရိုက်ခတ်မှုမျိုးဖြစ်လာတဲ့အခါကြလို့ရှိရင်ကျမတို့အလုံးလုံးနေရတဲ့ Belum yo alat lo ya male. No dilo yo jemaru early warning system ni di lare. No aye nonga ro ta kuku pye solution. Bdu sa doya mamdi bewa sa doya mamdi surari ha. No sanne jare kon ye ta ku chu thong bi ro alo lo nai na ri phet nai ne. Aro ari che ni jare ga ni bi tu mya the ta au alo blo lo ya male so le ni lan ni ko le sha phe bi ro twei shi la nai ma le. So, ကျမဆွေးနွေးတင်ပြနေတဲ့အကြောင်းအရာကတော့တော်တော်များများလေးလေးပြေဆုံးသွားပါပြီ ออฟฟิเชียลနိုင်မှုအတွက်ရာဟာဘယ်သူတွေမှတာဝန်ရှိတယ်လဲလုပ်ငန်းတွေမှာလဲတာဝန်ရှိပါတယ်လုပ်ငန်းတစ်ခုမရက်တက်မဲ့နေနေခြင်းဟာသမင်းအိုးတော်တော်များများကိုဆက်တယ်ပေးနေရဖြစ်ပါတယ်အဲ့ဒီလုပ်ငန်းမှာအလုပ်လုပ်လို့ဝင်ငွေလေးရနေသေးတဲ့အတွက်ကြောင့်မလို့ဒီလုပ်ငန်းကိုတည်မှီနေရတဲ့လုပ်ငန်းကလေးတွေကိုဆက်ပြီးပံ့ပိုးပေးနေတာ ਨੇ အတူတူပဲဖြစ်ပါတယ်နောက်အစိုးရလုပ်တဲ့လု
ဒီလိုပဲဒါဝင်ရှိတယ်ဆိုတာဘာဖြစ်တယ်၄ညာဖြစ်တယ်၄ကတော့နေရာတက်တယ်အမှန်တော့အမှန်ပဲရှင်ပြည်သူကနေပြီးတော့တဦးချင်းတဦးချင်းမှာတာဝန်ရှိပါတယ်တို့ရောမြတ်စွာဘုရားလက်ထက်တော်တော်ကဂျိုမာကစားတဲ့ဆရာတပည့်နှစ်ယောက်ကိုမြတ်စွာဘုရားကတွင်တင်ခဲ့တဲ့စကားလေးတစ်ခုရှိပါတယ်ဆရာလုတ်တဲ့လူကအတောင်60မြင်းနဲ့ ဝလုံးကိုဝလုံးရဲ့အပေါ်မှာဂျွန်းမအိုကစားပြပါတယ်တပည့်လုတ်တဲ့လူကအဲ့ဒီဝလုံးကိုထမ်းရပါတယ်တခါမှာတပည့်လုတ်တဲ့လူကဝလုံးကိုထမ်းနေရင်းနဲ့စိတ်ထဲမှာငါများလှုပ်ရှားလိုက်လို့ဝလုံးကမတည်ငြိမ်ရင်ငါရဲ့ဆရာဂျွန်းပြန်ပြီးကြတော့မှာပဲဂျွန်းမကနေဂျွန်းပြန်ဖြစ်သွားမယ်ပေါ့နော်အဲ့ဒီလိုမျိုးဖြစ်သွားတော့မှာပဲဆိုပြီးတော့စိုးရိမ်တယ်စိုးရိမ်တာကိုမြတ်စွာဘုရားသိတော်မူတ
ye saya lou de lu ga ta ti tha mi de nga ta bae ro ne ne ro ka yang chao cha phit ni bi ai ro tu ga a paw ga ni bi ro hlan bi ta ti pe ba le ta bae mi mi ko ko sao shao ba de mi mi ko ko sao shao chin ha tu da ba ko sao shao chin le yi ba de hou la di ta bae lou de tu ga da ko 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 ma sao ma shao phe ne ka yang ka dan ni phit yin a man ta ke bae saya lou de lu ga jun bian bi ja ma phit ba de ဒါကြောင့်မလို့ကျမတို့အားလုံးစီးပွားရေးလုပ်ငန်းတွေကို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 စောင့်ရှောက်ပါကိုကိုကိုစောင့်ရှောက်ခြင်းကသူများကိုစောင့်ရှောက်ခြင်းလည်းမြည်ပါတယ်လူတွေအားလုံးကိုကိုကိုစောင့်ရှောက်ပါကိုကိုကိုစောင့်ရှောက်ခြင်းဟာသူများတွေကိုယောဂါတွေမကူးဆက်အောင်တော့ဒုက္ခမရောက်အောင်စီးပွားရေးတွေမပြတ်စီရအောင်ဝိုင်းပြီးစောင့်ရှောက်ခြင်းနဲ့တူပါတယ်အစိုးရကလည်းကိုကိုကိုစောင့်ရှောက်ပါကိုလုံးရမယ့်အလုပ်ကိုကောင်းကောင
ဒီနေ့ကျမတို့ကအင်ဖရာစထရက်ချာရိုးပါးစဖြစ်တဲ့တိုင်းသူပြည်သားတွေကအန္တရာယ်ကင်းဘေးရှင်းပြီးတော့တည်တည်ငြိမ်ငြိမ်နဲ့เนาะဖြစ်လာတဲ့စိန်ခေါ်မှုတွေကိုကောင်းကောင်းကြီးဖြတ်တန်းနိုင်မှာဖြစ်ပါတယ်ကျမရဲ့နောက်ဆုံး slide ကလေးဖြစ်ပါတယ်ကျမတို့ကလေကဘာကြီးอ่ะနေနေလေးပဲလေပတ်နေတာရှင်ဒါကြောင့်မလို့ကျမတို့ကကဘာကြီးပေါ်မှာနေနေလို့ရတာပေါ့เนาะဒါပေမဲ့ကဘာကြီးပေါ်မှာနေတဲ့ကျမတို့ကကြတော့အပြင်းအထွားတွေပဲနေတိုင်းလှုပ်ရှားနေကြတယ် အခုလိုအချိန်နေမျိုးရောက်တဲ့အခါကျတော့လူတွေကနည်းနည်းငြိမ်သွားတယ်အဲ့ဒီလိုငြိမ်သွားတဲ့အတွက်ကြောင့်မလို့တချို့နေရာတွေမှာလဲဒနင်းလေးတွေတက်တယ်ရှင်အဲပတ်ဝန်းကျင်ကြီးကလေတို့ညဉ့်ညံမှုတွေလျော့သွားတယ်လို့ရေတွေကပြန်ကြည်လာတယ်လို့အဲ့တော့ကျမတို့တွေရောက်ရက်ခန့်နေလိုက်တာဟာကဘာကြီးကိုဘယ်လောက်တောင်ပျက်စီးစေသလဲဆိုတာကိုတွေ့ရတယ်เนาะအဲ့တော့အခုလိုမျိုးကဘာကြီးနည်းနည်းနှေးသွားတဲ့အချိန
ကျမတို့အနေနဲ့အရင်တုန်းကမြန်လုံးအကြီးလို့ဖြစ်လာတဲ့ပြဿနာတွေမရှင်းနိုင်တဲ့ပြဿနာတွေကိုအခုကနေပြီးဆက်ပြီးတော့သွားမယ်ဆိုရင်ဘယ်လိုနည်းတဲ့နဲ့သွားမှာလဲ။ဒီအတိုင်းမဲ့အရင်တုန်းကလိုပဲအမားတွေကိုဆက်လုပ်ပြီးတော့သွားမှာလား။ခဏရက်တန်ပြီးတော့စဉ်းစားဖို့တဲ့နဲ့အချိန်ဖြစ်ပါတယ်။ဒီမှာအမတန်နှစ်သက်တဲ့ New Year's Eve ဆိုတဲ့ရုပ်ရှင်ကားလေးတကားရှိပါတယ်။ဒီရုပ်ရှင်ကားလေးမှာညူယောက်ကတိုင်းစကွဲမှာသူတို့ကညူယောက်စ်အီဗ်တစ်တစ်မကူးခင်ညမှာအများတန်းဘောနော်ဒီမီးလုံးကြီးတစ်လုံးမီးတဲ့အများကြီးထွန်းထားတဲ့မီးလုံးကြီးတစ်လုံးကိုတိုင်ကြီးပေါ်မှာတင်းပြီးတော့ကောင်တောင်းလှုပ်တဲ့တင်းနှစ်သုံးလေးတစ်ဆယ်လှုပ်တဲ့နော်ညူယောက်မတိုင်ခင်နော်နှစ်တဲ့ကူးပြောင်းတဲ့ဟာကိုဘောဒရော့လို့ခေါ်ပါတယ်အဲ့ဒ
ကျွန်တော်တို့နှစ်သက်ကို Happy New Year လို့ကူးပြောင်းလိုက်ကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီရုပ်ရှင်ထဲမှာရှင်ဒီဘောလုံးကိုအပေါ်ကိုတင်ရတဲ့အချိန်မှာလမ်းတစ်ဝက်မှာ သူက short ဖြစ်ပြီးရက်သွားရောရက်သွားတဲ့အခါမှာအောက်မှာကြည့်နေတဲ့လူတွေကလည်းအများကြီးဆိုတော့အမျိုးမျိုးအပေါ်ကမပြင်းရအောင်လို့အစားထိုးအစီအစဉ်တွေလုပ်ပေးရတာပေါ့လုပ်ပေးတဲ့အချိန်မှာမင်းသမီးလုပ်တဲ့လူကဒီကိစ္စကိုဥဆောင်ပြီးတော့လုပ်ပေးရတဲ့သူဖြစ်ပါတယ်သူကနေပြီးတော့အဲ့ဒီ ball drop ဖြစ်သွားတဲ့အချိန်မှာမိန့်ခွန်းတို့လေးတစ်ခုထပြီးတော့ပေးရပါတယ်အဲ့ဒီမိန့်ခွန်းလေးမှာဘာလဲဆိုတော့ကျမတို့တသက်လုံးမှာမိတ္တိုင်းတစ်နှစ်လုံးမှာကျမတို့လှုပ်ရှားရှိတာတွေကိုအများကြီးပဲလှုပ်ကြတယ်အဲ့ဒီလိုမျိုးလှုပ်ကြတဲ့အခါမှာနော်ဘယ်တော့မှမရမနာနိုင်မဲနဲ့အမြဲတမ်းပဲလှုပ်ရှားနေကြရတယ်အဲ့တော့အဲ့ဒီလိုမျိုးလှုပ်ရှားနေတာကိုအခုဘောလုံးကြီးရပ်သွားသလိုနှစ်သက်မကူးခင်မှ
ngabari lo bege mile, ngabha amari, nangda yaziari jongke budale, di amari ngabalo biendin dale. Any loom yogale, kana ya biro, lurime, senza de mare, lu, dugani biro, mingoli biwari. Do I read message lego, madama, jangne de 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 drajamlu, de dine dangema, New Year's Eve ma, eri yoshingle, chifi bale. A cool letter ma, jamaye, unen mulego dinama ya bame. Kulo, sorry ba, cuma lekana ya dan ya lepo. Kulo, cuma lo ye, ni se, telefon ni ya lekai sari gu, kena, ni naik ni cai ma, cuma lo ni alo, gugu gugu biang biang dong taji ba, cuma lo ye longan ni biang dong taji ba, cuma lo yui cai la ni ni la ni ya, mungkin dah la, cuma lo ni naik, lo sha yong gan ni dek bawa ni ma. Target a tamburia, mankandala. Not a below tamburi, hardin the lay. Alome, can I yet ambido? Don't a po, a quay yare, look, you sazi jamari. I don't want a jaman, no bay so. Pay dead, slight clear go. Tomorrow, dig a baji, sell a bit dambo a dread. Do they alonga, wine beer? Song, Joza beer, so bound tain the yama, chibari. อะไรลมโยสู้บ้างเทิงเทิงบ่จ้วยทีมารู้จ้วยลู่อดาพาเลยปูบ้างสังเวียนเชิญพี่บาร์เลยมารู้บ่มามาอะไรก็เต็มไปเลยเต็มเนี่ยเลี้ยนหมูกูเจ้าเสียเจเนสูยงต้องกาเปียวอะไรลู่เปียวเลยโอกาสต้องกาสูเลยน้ำมอดตาต้องกาสูเลยบาพี่ลู่เลยเลี้ยนเสียเจนลู่ลู่เปียวมาเลยคุณจะมาเลี้ยนเสียเจเนสกางก็เลยจะคงกูต้องกาเย็บไปบีรอที่ส่วนนี้ไปเลยกู ยกเต็มบุษณาทาวาเลยเอราพาเลสุรโกออเปอเรชั่นอาลูปูบ่าวสังเวชจาวาสุเรสกาลิพิบาร์เลยจมารู้เย่สีเซงโกตอนที่เนจาร์เดตุมยาปาวเวนกบาบอมาชีเดอคุเลชีตอนที่จามาเย่เชิงชาวมูโกคันเนียเดกบาดูกบาดารีอาลูอันเนียเกนเบชมาซีโกอีจามาเจเนเยโซมาซี สิ่งดีเลยฉันอาจจะว่าสิแล้วกูเรียกลูกสาวนี่เลยสิบวัยลูกมุ่ยลูกงานยากูเลยก้าวมันสว่ามาจากเงี้ยเปลี่ยนเลยสังเวชนั่งจะว่าสิลูกตัวมาเลยจะมารู้ยกแต่งงานนี่บีรอไลฟ์เฟรนด์นี่เลยสิ่งเลี้ยงกูที่นี่มาอย่างน่ากลัวผิวบ้าเช่นเจสุจะมาเลย